ညာထောင်388ခုနှစ်ဏတော်လာဇန်3ရက်နေ့ဘယ်နေ့ရက်နေ့ပါလဲ2ရက်ဒီဇင်ဘာလ2016ခုနှစ်မြတ်စွာဘုရားသာသနာတော်နှစ်2560ခုနှစ်ကျက်တည်ရေမင်္ဂလာရှိသောမင်္ဂလာညချမ်းပါပဲဝိဒ္ဓမြာယနေ့ညသည်တို့ဒီရနောချင်းရွာမှာကျက်တည်မင်္ဂလာတွေမရှိဘူးလားမရှိပါဘူး။ဘာဖြစ်လို့မင်္ဂလာရှိတာလဲ။တရားနာရလို့။ဒီလိုတရားဝဲတွေရှိသောတရားတော်တွေနာရကြရသောကျက်တည်မင်္ဂလာရှိသောမင်္ဂလာညကျန်းကာလခါသမယ၌ဇန်ဝတိုင်းဒေသကြီးကောညာကုန်းမြို့နယ်ဒီရနောချင်းရွာအပြူရောင်တရားလူတော်ဝဲကြီး6ကြိမ်မြောက်သူတရားပွဲဇနီးအားဖြင့်ပြောရရင်တော့ကြေးရွာရက်ွက်တီတီကနေအများကောင်းမှုတွေနဲ့သူ့အောင်ပြုလုပ်ခြင်းပါအပ်သောဗုဒ္ဓသာသနာတော်ထွန်းကားတိုးတဲ့ပြန်ပွားရေးဝန်သာနုရခိတသူတရားပွဲဇနီးညာတို့တရားနာပရိသတ်ဘောင်တို့တော်ကောင်းများအားလုံးနာရကြားရမယ့်တရားတော်ကားတော့ဖြင့်အမြတ်စာလူသားနိဗ္ဗာန်သွာတရားကောင်းစင်ကပါတယ်လေနမိအောင်ပြောကြည့်ပါအမြတ်စာလူသားနိဗ္ဗာန်သွာဓမ္မဒေသနာမြတ်စွာဘုရားရှင်ကိုရောမြတ်က31ဘုံကျင့်လဲကြကုန်သောသရဝတိကိုတဲ့တရားသဘောနဲ့တည်တည်ကြာကြကြည့်လိုက်မယ်ဆိုရင်တို့တို့ဟာခီးတယ်နေပါတို့ဟာပါလေခီးတယ်ကတော့3မျိုးရှိတယ်လိုက်ဆိုလိုက်ပါအပယ်ခီးတယ်တန်တရာခီးတယ်နိဗ္ဗာန်ခီးတယ်ဆိုကြည့်အောင်ပယ်ခီးတယ်ကောင်းတယ်နိဗ္ဗာန်ကြီးတယ်မဖြစ်ချင်ဘူးလားဖြစ်ပါဗျာနိဗ္ဗာန်ကြီးတယ်ဖြစ်ချင်ဒီတိုင်းနေလို့ရမလားမရပါဘူးဗျာကျင်းနေလို့ရမလားမရပါဘူးဗျာမရဘူးနိဗ္ဗာန်ကြီးတယ်ဖြစ်ချင်ရင်နဲ့တန်တရားလေထိုက်ရမယ်ရှိတုံးရှိနဲ့တန်တရားလေပါရှိပါလေရှိပါဗျာတိုက်ဆိုလိုက်ပါတတိရှိရမယ်တန်တရားရှိရမယ်လမ်းစဉ်ရှိရမယ်ဆိုကြည့်အောင်လမ်းစဉ်ရှိရမယ်လမ်းစဉ်ရှိရမယ်ရှိပါလားရှိတို့တွေတတိမရှိဘူးလားနေ့စဉ်နေ့တိုင်းတရားဝဲတွေဖြစ်တယ်ဆိုတာတတိရှိလို့ဖြစ်တာပါတတိမရှိရင်တတိမထားရင်ဖြစ်ပါမလားတတိရှိတဲ့သူဆိုတာတဲ့ကုသိုလ်ဖြစ်ရင်လည်းသိတယ်အကုသိုလ်ဖြစ်ရင်လည်းအားနဲ့ကျက်လည်းသိတယ်အာသာကျက်လည်းသိတယ်အမှားကိုလည်းသိတယ်အမှန်ကိုလည်းသိတယ်အရှိကိုလည်းသိတယ်မရှိကိုလည်းသိတယ်အရှုံးနဲ့အမြတ်ကိုလည်းသိတယ်ဘာကြောင့်မို့လို့တို့တွေသတိရှိရမယ်ဘာရှိရမယ်သတိလက်ကင်သာဘာလက်ကင်သာသတိဆိုတာနေတဲ့ကာမလည်းအရေးကြီးတယ်လူဝါကြီးမသိသိခင်နေတဲ့အခိုက်မှာလည်းသတိရန်ရေးကြီးသင်္ကန်းကြီးမှာပိုးတော်ရေးကြီးတယ်တတိလက်လွတ်ပြီးတော့များသေသွားရင်အပင်လေးရွာတန်းရောက်တတိတွေရှိပြီဆိုရင်သေတော့မယ်လို့သိလိုက်တာနဲ့အော်ငါသေတော့မှာပဲသိချင်းတရားတော့ဘယ်သူမှမလွန်ဆန်နိုင်ဘူးဟုတ်လားမိတ်ဆက်သိချင်းတရားတော့ဘယ်သူမှမလွန်ဆန်ရင်တော့ငါသေတော့မှာလို့သိလိုက်ပြီဆိုတာနဲ့အဲ့ဒီလူသားတယောက်တည်းရဲ့ကုသိုလ်တွေအာယုံပြုတ်လေတရားအသိတွေအာယုံပြုတ်လေဒါကုသိုလ်တတိတွေရှိတယ်တရားတတိတွေရှိပြီးတော့သေတော့သေခြင်းနောက်ကနေသုကတိဘဝတွေရောက်တယ်အလုံးမဟုတ်ဘဲနဲ့တတိတွေလွတ်ပြီးတော့များသေသွားရင်တော့အပယ်လေးပုံပဲဒါကြောင့်ပရိသတ်များတတိအရေးမကြီးဘူးလားအရေးကြီးပါတယ်သေခဏီပူတော်မှအရေးကြီးပါတယ်လိုက်ဆိုလိုက်ပါသေခဏီမှာသေခဏီမှာအာဂောယတတိဖြစ်ပေတာ Yeah.
ကုသိုလ်တတိအမြဲရှိသေခြင်းနောက်ကသုခတိသေခြင်းနောက်ကသုခတိတတိရှိညာကိုသူဟာကုသိုလ်လက်ကင်ထားတရားလက်ကင်ထားတရားတတိအမြဲရှိသေခြင်းနောက်ကသုခတိတတိကင်းပြီးတွေ့ဝေဤသေခြင်းနောက်ကဒုက္ခတိကဲတတိရင်းကြည့်ဘူးလားတတိရှိတဲ့လူသားဆိုတာတေကံဒီမာတော်မသေတော့မယ်လို့သိတဲ့ကံမှာကုသိုလ်တွေတရားအတိတွေကိုလက်ကင်ထားအာယုံပြုတ်ပြီးတော့သူဒီသေတတ်တဲ့အတွက်ကြောင့်သေခြင်းနောက်ကဒုက္ခတိပဲအဲ့လိုမှမဟုတ်ဘဲနဲ့တတိတွေမဲ့လျော့ပြီးတော့မြတ်ပောဇာလိုသေသွားရင်သေခြင်းနောက်ကဒုက္ခတိဘာမလို့တတိဆိုတာနေတဲ့ခါမှလည်းရင်မကြည့်ဘူးလားနေတဲ့ခါမှလည်းရင်ကြည့်တယ်တို့တွေဒီနေ့တရားဝဲတွေလုပ်ပြီးတော့တက်တဲ့လုံးစုပေါင်းပြီးတရားတွေနာကြတယ်ဆိုတာလည်းဒါတတိရှိတဲ့ပုံကိုယ်တွေလုပ်တာမလာဝိဒါယတတိရှိတဲ့သူဆိုတာကနိဗ္ဗာန်ခရီးတယ်ပဲဘုရားဘာသာဒီမှာပန်းတိုင်မရှိဘူးလားပန်းတိုင်ကပါလေကောင်းဝင်ပုံကြီးလားကောင်းဝင်လောက်ကတော့ဘုရားဘာသာကြီးစကားလေးတောင်ထည့်လို့ပြောဒါနာသီလအသိအတင်ကလေးလုပ်ရင်တော့မှလူကြီးနတ်ကြီးရပါတယ်ဒီလောက်ကတော့စကားလေးကိုထည့်မပြောတာတို့တွေကအဲ့ဒီတန်တရားဝတ်ကလွတ်မြောက်တဲ့ငြိမ့်အေးတဲ့နိဗ္ဗာန်ဓာတ်ပေါ့အဲ့ဒီနိဗ္ဗာန်ဓာတ်ဟာတို့ဘုရားဘာသာကြီးရဲ့ပန်းတာမှန်ပါဗျာမှန်ပါဗျာအဲ့တော့တို့မှာနိဗ္ဗာန်ဆိုတဲ့ပန်းတိုင်မရှိဘူးလားလမ်းစဉ်လည်းမရှိဘူးလားအဲ့ဒီနိဗ္ဗာန်သွားမဲ့လမ်းကဘာလမ်းဘုညာကုန်လမ်းလားဤနောလမ်းလားဘာလမ်းလဲမက္ကင်၈ပါးလမ်းအတူချုပ်တော့သိက္ခာ၃ပါးလမ်းဘာလမ်းသိက္ခာ၃ပါးသူတရားဝဲတွေလုပ်ပြီးတရားတွေနာတယ်ဆိုတာအဲ့ဒီလမ်းကိုရှောက်နေတာနဲ့မတူဘူးလားဘာလမ်းကိုရှောက်တာသိက္ခာ၃ပါးလမ်းကိုရှောက်နေတာတရားဝဲမှာသီလတွေပါတယ်သမာဓိတွေပါတယ်ပညာတွေပါတယ်မပါဘူးလားပါပါဘုရားအဲ့တော့သိက္ခာ၃ပါးညာသာဘုရားရေကုန်တော်မြတ်လက်ထက်ကတော့ညတညနတ်သားတရားဘုရားဓမ္မကိုရောက်လာပြီးတော့မြတ်စွာဘုရားကိုမေးခွန်းနေမေးတယ်ဘာနေကဘာဘုရားကြည့်တော်မူတဲ့မြတ်စွာဘုရားတဲ့လောကမှာမျက်စိနှစ်ကွင်းနဲ့မြင်ရတဲ့အထဲမှာတော့ဘုရားရင်မြင်ရတာမြတ်ပါတယ်လေဘုရားနာတယ်ကြားရတဲ့အထဲမှာတော့ဘယ်တန်ဒီကြားရတာမြတ်ပါတယ်ဘုရားဥစ္စာတွေရတဲ့အထဲမှာတော့ဘယ်ဥစ္စာတွေရတာမြတ်ပါတယ်ဘုရားအကျင့်တကာအကျင့်တွေထဲမှာတော့ဘယ်ကျင့်ဟာမြတ်ပါတယ်ဘုရားကျွေးမွေးခြင်းတွေထဲမှာတော့ဘယ်ပုဂ္ဂိုလ်တွေကျွေးမွေးရတာမြတ်ပါတယ်ဘုရားတရိယာခြင်းတွေထဲမှာလည်းဘယ်ပုဂ္ဂိုလ်တွေကိုအောက်မေ့တရိယာတာမြတ်ပါတယ်ဘုရားအလူတကအလူမှာလည်းဘယ်အလူကမြတ်ပါတယ်ဘုရားခုနှစ်ချက်လေးတယ်ဘယ်နှချက်အဲ့ဒါမြတ်စွာဘုရားကအမျက်ဆုံးတရားခုနှစ်ပါးကိုခေါ်ခဲ့တယ်အဲ့ဆိုလိုက်ပါဖယားတန်ခါဘူးမြင်တာမြင်ရမြတ်ဆုံးတရားတန်ကိုကြားရတာကြားရအမျက်ဆုံးသူတော်ကောင်းဥစ္စာရရှိတာဥစ္စာမှမြတ်ဆုံးသိက္ခာ၃ပါးချစ်ကျင့်တာကျင့်ရာအမြတ်ဆုံးဖယားတန်ခါလှုပ်ကြွေးတာကျွေးမွေးရာမှအမြတ်ဆုံးယရဏာ၃ပါးအောင်မေတာတတိယခြင်းမှအမြတ်ဆုံးအလူရကအလူမတရားအလူဟာအမြတ်ဆုံးဟဲ့အမြတ်ဆုံးတရားဘယ်နှပါတို့လူတွေနဲ့တွေမြမာတွေအဲ့ဒီမျက်စိနှစ်ကွင်းနဲ့မြင်ရတဲ့အဲ့မှာဘယ်ဟာမြင်ရတာမြတ်ပါတယ်လဲလို့မေးတော့မြတ်စွာဘုရားကဖယားတန်ခါးကြီးဖူးမြင်ရတာမြတ်တယ်အမျက်ဆုံးပဲ
။ဘာဖြစ်လို့မြတ်တာလဲဆိုတော့ဘုရားဆိုတာကိလေသာကင်းပြီးတဲ့ပုဂ္ဂိုလ်ပါပဲ။မြတ်စွာဘုရားဆိုတာဘာပုဂ္ဂိုလ်လောဘဒေါသမောဟစားရှိတဲ့တဏှာငါယကိလေသာတွေမှကိဝေဆင်ကြတော့မူပြီးတော့မြတ်စွာဘုရားကိလေသာတွေကင်းလို့မြတ်တာဟိုရွှေတွေရှိလို့ညာတွေရှိလို့မဟုတ်ဘူးဓမ္မပေရန်နဲ့တိုင်းရမယ်လောကပေရန်နဲ့မတိုင်းနဲ့အယုတ်အမြတ်ဆိုတာမရှိဘူးလားရုပ်နေခြင်းဆိုတာတဲ့ကိလေသာတွေထူပြောနေရင်ရုပ်တဲ့နေနေတို့လူချင်းချင်းများရှိခိုးသလားမှန်ပါဗျာဒါပြီးတော့ရှင်မခိုးတာတို့ကြည့်လဲကလေးတစ်ပြုံနဲ့ကို့ကြည့်လဲကလေးတစ်ပြုံနဲ့လောဘဒေါသတွေနဲ့ဒါကြောင့်ဘလောက်တက်ကြည့်ကြည့်လူချင်းချင်းရှင်မခိုးဘူးဗျတန်ဃာတော်တွေကြတော့ရှင်မခိုးဘူးလားမှန်ပါဗျာဒါပြီးတော့ခိုးတာလဲရသော်ဘုရားမရှိတော်တဲ့နောက်ပိုင်းမှာသူတော်ကောင်းတရားတော်တွေကိုထိမ့်သိမ်းစောင့်ရှောက်လာတာတန်ဃာတော်တွေဘယ်သူတွေဘုရားပရိနိဗ္ဗာန်ဆန္ဒဘယ်လောက်ကြာပြီ1560ခုဘုရားပွင့်တာနဲ့ရောရင်1605နှစ်ရှိသွားပြီကြည့်ကြပဲနော်အဲ့တော့သာသနာနှစ် 1560 ဆိုတဲ့ဒီကာလအရှိကြီးတစ်လျှောက်လုံးမှာလောကမှာဖရာတရားတော်သူတော်ကောင်းတရားတော်တွေကြွယ်ပြောက်သွားမှာဆိုလို့တန်ဃာတော်တွေအဆက်ဆက်ထိမ့်သိမ့်လာတာဒီနေ့ဒီနေ့ဒီခေတ်တိုင်အောင်မေတန်ခါကျေးဇူးတွေဘာကျေးဇူးတွေတန်ဃာတော်တွေကျေးဇူးတင်ကြမကောင်းဘူးလားမှန်ပါဗျာသင်စရာသိကောင်းတာပရိသတ်ကြီးတရားစိတ်နဲ့သင်္ကန်းဝတ်နေကြတာဘာစိတ်လာစားရလို့လားအေးအရာပဲနော်ဒီကကြီးမှာတန်ခါယရဏရှားပါလားရှားလာပြီဒီကကြီးမှာဘာဖြစ်လာပြီလုံခဲ့တယ်နှစ်30 20လောက်ကနေဒီခေတ်မတူတော့ပါဟောလုံခဲ့တယ်နှစ် 20 30 အားဖြင့်ဘုန်းကြီးတွေသွားကြည့်ကိုင်းနေသိပ်ပေါ်တယ်ကိုင်းကြီးတွေပေါ်တယ်ဦးစင်းပေါက်စားတွေပေါ်တယ်စာတင်လိုက်ပို့တာဒီနေ့ပဲကိုရောတော့ဗာတန်းအောင်လာတဲ့အခုယွာလေးမှာကိုပဲကိုရင်နေမရှိတော့ဘူးသွားကြည့်လိုက်ဘုံကြီးတက်တောင်သာတက်ကိုရင်တက်ခွေးတက်ကြောင်တက်အဲ့လိုတွေဖြစ်လာအရင်လိုတန်ခါရဏာကြီးရှားပါလာပြီဆိုရင်ဒီတော်ကောင်းတရားတွေအဘိဓမ္မာတွေသင်မဲ့ကိုတော်တွေရှားလာရင်သူတော်ကောင်းတရားတွေကွယ်ပြောက်တော့မယ်ဒါကြောင့်မလို့တရားပွဲတွေလုပ်ကြတရားပွဲကြီးဆိုတာဘုရားသာသနာဆောင်လျှောက်တဲ့ပွဲတရားပွဲကြီးတွေလုပ်ပါဥစ္စာကိုမကြည့်နဲ့တရားအသိကိုပဲကြည့်ဆရာတော်မှကျင်တာဘာလို့ပဲကြည့်မယ်ဥစ္စာဆိုတာကတော့စီးပွားရေးကောင်းရင်ကောင်းသလိုတိုင်းပြည်ခြေရေးကောင်းရင်ကောင်းသလိုစပါးရရလို့ဘောကောင်းကောင်းသလိုမကောင်းတော့လေမကောင်းသလိုပေါ့ဒါကတော့လောကဓာတ်အနေနဲ့သွားနေမှာပဲအဓိကကတို့တွေလူဘဝကြီးမှာတရားအသိတွေများများရဖို့အရေးကြီးတယ်မကြည့်ဘူးလားရသဗျာသာသနာကွယ်ရင်ဘယ်ကစကွယ်ပါလေကွယ်ခြင်းသုံးပါတဲ့လိုက်ဆိုလိုက်ပါအတိကွယ်ခြင်းအကျင့်ကွယ်ခြင်းအသွင်ကွယ်ခြင်းဆိုကြအောင်ဘယ်ကစကွယ်မယ်တရားမနာတော့ဘူးဆိုရင်ဘာဒီကွယ်ပြီတရားမနာဘာမှမသိဘူးဟုတ်လားပြိတ္တကြီးဘလောက်တော်တဲ့လူပြည်ပြည်ဟိုဘက်ကတော်နေတာတစ်ဘက်ကပိတ်နေတာကမ်းနေတာပဲလောကမျက်စီပဲရှိလို့မရပါဓမ္မမျက်စီလည်းရှိမှရမယ်ပဂတိမျက်စီနှလုံးပဲမြင်နေလို့မရပါဉာဏ်မျက်စီတွေလည်းမြင်အောင်မှကောင်းမယ်ဒါကြောင့်တရားနာတယ်ဆိုတာဓမ္မမျက်စီဖွင့်ပေးတာဉာဏ်မျက်စီဉာဏ်အလေးရောင်နေရတာကြောင့်တရားပွဲဆိုတာသိတတ်မှုရှိတယ်မရှိဘူးလားအဲ့တော့လေတန်ခါရဏလေးနောင်နာကမှရှားပါလာရင်ဒီလိုတရားတွေမနာရတော့မှဆိုးရပါတဲ့တပြည့်ပြည့်နဲ့သာသနာက1560အနေ1900ဖြစ်မှ600 900 3000 4000 5000ပြည့်ပြည့်နဲ့မိမ့်မိမ့်သွားဖို့ပဲရှိတော့တယ်ဘာလဘိဒိုက်ဘုရားပွင့်လုံးကလို့ကြီးတော့ပြန်လာဖို့တော့မရှိတော့ဘူးဒါကြောင့်မလို့တို့လူတွေကတန်ခါတော်တွေကကြိုးစားရဖို့လိုနေပြီမလို့ဘူးလားမှန်ပါဗျာဘယ်လုံးဝလို့ပေါ်ဘူးများများကိုအားထည့်မှရတော့မှာ
ဒါမှအတိရေမကွယ်မှာအတိမကွယ်မှာအကျင့်နေလဲမကွယ်မှာအတိရေအကျင့်နေမကွယ်မှာဒီအသွင်ကြောင်းကံဖရာဒီသင်္ကန်းရောင်လေးတွေလည်းမြင်နေရမှာအဲ့ဒါမို့လို့ဒီမှာဝန်တန်တို့ရတိတာဆိုတာအဲ့ဒီအမျိုးချစ်တဲ့စိတ်ဘာသာချစ်တဲ့စိတ်သန္တနာချစ်တဲ့စိတ်အဲ့ဒါတွေကိုအားလုံးဖယ်တယ်ဦးဒီကကြီးနဲ့နေနဲ့မပြောချင်ဘူးဆိုရင်ထားလိုက်ဟိုနောက်ဆုံးတော့လေသူတော်ကောင်းတရားကိုချစ်တဲ့စိတ်ဘာတရားတရားတွေကိုချစ်ရမယ်မချစ်နိုင်ရင်လေဘုရားဟောခဲ့တာတော့သူလက်ခံရမယ်သူဘာအသက်ကိုလေမဆောင်နိုင်တော့တငါလောက်တာမဟုတ်ဆိုလို့တာထားတော့သူဘာအသက်တက်ရင်မကောင်းဘူးလို့ဟောခဲ့တာကိုတော့လက်ခံရမယ်မှန်လားပရိသတ်ကြီးအေးဒီကနေ့စီနီငါးဖန်းတာတော့မဆောင်နိုင်တာမတတ်နိုင်ဘူးနော်ဖျားတရားဟုတော့ဩတရားဆိုတာဒီလိုပါလားဒါကဆောင်ရမယ့်တရားဆောင်ရမယ့်တရားအမျိုးဆုံးရှိပါတယ်နော်တို့တွေဒီလိုလေးတွေသိဖို့တော့မြတ်လို့ဖို့တော့မလိုဘူးလားလိုပါတယ်အဲ့ဒီတော့ပရိသတ်ကြီးဖျားဆိုတာတဲ့ကိလေသာတွေကင်းပြီးတဲ့ပုဂ္ဂိုလ်ကိလေသာတွေကင်းလို့မြင့်တယ်မြတ်တယ်ကိလေသာဘလဘွားနဲ့ဆိုရင်ရုပ်တယ်နေတယ်ဖျားတန်ကဖျားကကိလေသာကင်းပြီးသားဖျားကြီးတော့တန်ဃာတော်တွေဆိုရင်လည်းယဟန္တာတွေကြည့်ပဲနှညိုးထိုးလို့မလွယ်ဘူးဆက်မဲ့သာသနာက2600နာကတ်လာတော့တို့ဒီခေတ်မှာသောတာပန်တော်မနေလုံနေရတဲ့အခင်ဟုတ်လားဗိဒာဒါပေမဲ့လို့ကျင့်တော်ကျင့်နေကြတာပါပဲမကျင့်ဘူးလားမကျင့်ပါဘူးအရင်လိုပရိသတ်ကြီးသူတော်ကောင်းတရားတွေကျင့်နေတဲ့အတွက်ကြောင့်လည်းတန်ဃာတော်တွေဖျားနဲ့တန်ဃာတော်တွေဖူးမြင်ရတာကိလေသာရှင်တဲ့နည်းနည်းလေးတော့ခင်ပါတယ်မကြည့်ဘူးလားမကြည့်ပါဘူးခေရွှေတကောင်ဘုရားကြီးဖူးရတာနဲ့စီဒိုနာဟိုတယ်ကြီးမြင်ရတာနဲ့မြင်လာချင်းတူပဲဒါမှမဟုတ်တန်ဖိုးချင်းတူပါမလားမတူပါဘူးစီဒိုနာဟိုတယ်ကြီးမြင်တော့ဗာစိတ်ပေါက်မင်္ဂလာဆောင်ကြီးစိတ်ပေါက်တယ်ဟုတ်လားပရိသတ်အမလေးဒီဟိုတယ်ကြီးကျက်ပြီးငါအကောင်နဲ့တက်ဆောင်လိုက်ရရင်ဘောပေါက်လားနော်ငါမော်ဒယ်နဲ့တက်ဆောင်လိုက်ရရင်အဲ့ကိလေသာစိတ်ရွှေတကုံဘုရားပေါ်တက်ပြီးတော့လေဘာမှမလူနဲ့လက်အုပ်လေးကြီးပြီးတော့လေဘူးရတာကကိုပဲအဲ့ဒီလောဘဒေါသစိတ်ကြီးရှိသလားမရှိပါဘူး။ဒါကြောင့်မြင်တဲ့ထဲမှာဘုရားမြတ်တယ်။ဘုရားတန်ကဘူးရတာမြတ်ပါလေ။ထို့တူပါပဲကြားရတဲ့ထဲမှာလည်းပဲတရားလိုက်ဆိုလိုက်ပါတရားတန်ကိုကြားရတာကြားရမြတ်ဆုံးသုတိယောနာနဲ့ကြားတဲ့ထဲမှာဘုရားမျက်ဆုံးလေအချင်းတန်နဲ့တရားတန်တူလားဆဲတန်ဆူတန်နဲ့တရားတန်နဲ့တူလားတရားတန်လေးကြားတော့ပရိသတ်ကြီးလောဘဒေါသကိလေသာတွေမကင်းနိုင်ဘူးလားအချင်းတန်ကတော့ဘယ်ကင်းမှာမလဲဟိုဝိုင်းစုကိုက်တဲ့ဒီဆိုကြည့်လေတွေးပြီးတိုင်းသာရင်မောတယ်ဟောတော့ပြီတွေးတိုင်းကိုမောနေပြီတောကမောပြီဆိုရတော့ကညစဉ်တိုင်းသာငိုမိတယ်ဆိုညစဉ်တိုင်းငိုနေရတယ်သူ့ကောင်လမ်းနေရလေအဲ့မဲ့ငိုပြီဆိုရပရိဒီဝသချင်းတန်ကြားရကိုကပါဆွေးရမယ်ကိုကပါလိုက်ငိုရမှာဆိုဘယ်မဲ့လို့ကိလေသာကျင်းပါလဲခဘောပေါက်လားဘာကြောင့်မလို့တရားတန်ကမြတ်တယ်နံပါတ်3ကလိုက်ဆိုလိုက်ပါသူတော်ကောင်ဥစ္စာရရှိတာရရှိတာဥစ္စာမမြတ်ဆုံးဥစ္စာမမြတ်ဆုံးသူကြည့်ဩဥစ္စာနှစ်ပါးရှိတယ်တဲ့ဘဂတိဥစ္စာနဲ့သူတော်ကောင်းဥစ္စာဒီနေ့တရားပွဲမှာတို့တွေရှာနေတာကသူတော်ကောင်းဥစ္စာရှာနေတာဘာဥစ္စာဒီနေ့တော့ဘာဥစ္စာရှာလဲပကတိရွှေငွေဥစ္စာတွေရှာတာသူရဲ့လားမတူဘူးပြိဿကြီးနံပါတ်4ရတော့လိုက်ဆိုလိုက်ပါသိခာ3ပြာသိခာ3ပြာသိကျင်တာသိကျင်တာကြည်ရာမြတ်ဆုံးသိကျင်တာမြတ်ဆုံးသူကြည့်ရသိခာ3ပြာသိကျင်တာကြည်ရာမြတ်ဆုံးအကျင့်တကာကျင့်နေမှာပဲကျင့်မြတ်ဆုံးလဲအကျင့်နိုင်ကောင်းသလားလောကမှာအကျင့်တွေမျိုးစုံမရှိဘူးလားမရှိပါဘူး။အကျင့်တိုင်းနိဗ္ဗာန်ရပါမလားမရပါဘူး။မရဘူးတဲ့ပရိသတ်ကြီး။ဘုဇကဘုံရှိတယ်ဒီသွားပါများ။ဘာလဲလဲ
ခยีရောက်ပြီမှန်လားမားလားမှန်ပါဗျာမှားပြီသွားပါမြားတိုင်းခยีမရောက်ပါလမ်းမှန်သွားမှာခยีရောက်တာဘာတယ်လဲဇန်ကဝါးကြီးကိုညံကုန်သွားခြင်းတောင်ဖွဲ့မှာရမြောက်ဆွဲမန္တလေးရောက်သွားမှာသွားပေါက်လားသွားပါမြားတိုင်းခยีမရောက်ပါလမ်းမှန်သွားမှာရောက်တာပါအခုလဲအကျင့်ဆိုတိုင်းမကောင်းဘူးလေနိဗ္ဗာန်သွားတဲ့အကျင့်ကအဲ့ဒီသစ္စာသုံးပါးအကျင့်ပါအခုတော့အိန္ဒိယမှာကုသတိရှိသေးတယ်ချိန်ဘုံကြီးတွေလေပြင်ဘူးလားသေးဘုံကြီးဆိုအိန္ဒိယကလာကြီးတွေနမတုံတုံကြီးတွေအသက်5 60 90လောက်ကြီးရှိအကျင့်တွေမှာယူတွေမှာနေတာဟုတ်ရင်တော့ဘုရားလက်ထက်တုန်းကဆိုရင်တိဋ္ဌိပရပတ်တက္ကတုံတို့ရဲ့အနွယ်တွေပေါ့ဘုရားပြိဋ္ဌာန်ဆံပြီးတော့သူတို့တစင်းပြန်ထောင်းလာအဲ့ဒါခြေမုံကြီးဆိုရင်မေမေတုံတုံကလာကြီးတွေပါပဲအဲ့ဒါလေသူတို့ကနိဗ္ဗာန်လို့ကျွန်တော်ကျင့်တာတဲ့သူများတဲ့ပို့တယ်တဲ့ဘာမှကိုမဝက်ဘူးတဲ့ဝက်လစ်စလေအောက်ကကြည့်တယ်ဘာမှမပေါ့ပေါ်ကကြည့်တယ်ဘာမှမပေါ့မေမေတုံတုံကြီးအဲ့ဂျေဘုံကြီးလမ်းဆောင်နဲ့ရေကကြောင်ရောက်တော့ပါခေါင်းလောင်းတစ်စိတ်ခေါင်းလောင်းတစ်စိတ်ခေါင်းလောင်းတီးနေအဲ့ဒါကိုလေသူတို့ကိုကြည်ညိုတဲ့ပုဂ္ဂိုလ်ရလဲရှင်အမလေးဓမ္မယဟန္တာကြီးတဲ့ဘာမှကိုမပွက်ဖဲကျင့်တာအမလေးကြည်ညိုလိုက်တာဆိုပြီးအဲ့မှာအိန္ဒိယကလာကြီးတွေကလမာကြီးတွေကလက်ဥတီချီးပြီးနောက်ကလိုက်ဂျေဘုံကြီးကရှိရငေါတော့ငေါတော့နဲ့ဖင်ကပြောင်ပြောင်ရှိရငေါတော့တန်လန်းတန်လန်းနဲ့အဲအဲ့ဒါရှိရလမ်းရှောင်းလို့အဲ့ဒါနောက်ကကလာကြီးရ၂ယောက်ကလမကြီးရ၂ယောက်လက်အုပ်လေးချီအမရိုးရိုးသေးသေးပဲရှိရမှာနောက်ကလိုက်မှားနေတယ်အဲ့ဒါလေရှင်သားလေးနဲ့ရောက်တော့ခြေပုံကြီးရထိုင်ကုန်လေးတစ်ကုန်ပြီးတော့ထိုင်ကုန်လေးပေါ်သူကကြက်ထိုင်လိုက်ရိုးရိုးဖင်လေးပေးထိုင်တော့ကတော့သူ့ငေါတော့ငေါတော့ကပြတ်မမြင်ရဘူးတင်းပြေကိုထိုင်လိုက်တော့မှဒီငေါတော့ငေါတော့ကရှေ့ခွက်ကြအဲ့ဒါကိုလေကလာကြီးတကောင်ကတော့ပြီးဆုံးဆုံးနဲ့ကြည့်အဲ့သူတို့မိန်းမတွေရှိမှပါကလမကြီးတယောက်ကလေပြုံးပြီးလက်ဦးလေးချီပြီးတော့အဲ့ဒါတယောက်ကရှေ့နားသွားပြီးတော့ဂျေမုံကြီးရဲ့အဲ့ဒီရေခဲချောင်းကိုအဲ့ဒါနဘူးနဲ့သွားတိုက်တယ်မလေးကြောစီကြောစီနေပါအဲ့ဒါသူ့လက်ပြီးတော့နောက်ကလမကြီးတယောက်ကလေပြုံးပြုံးနဲ့အလုပ်လေးချီပြီးရှေ့သွားသွားပြီးတော့ဂျေဘုံကြီးရဲ့အဲ့ဒီရေခဲကြောင်ခေါင်းလောင်းလေးကိုလေလက်ကလေးနဲ့သွားပုတ်လိုက်သူ့နဘူးလေးပြန်ပုတ်လိုက်အမေအဲ့ဒါဘာလုပ်တာတော့လို့ဆိုတော့သာသမီကောင်းယရဏကောင်းသာသမီယရဏရကျင်လို့တဲ့ဂျေဘုံကြီးရေခဲကြောင်တက်ယူနေတာအဲ့တော့ဇနန်းကျိုးဆရာတော်စဉ်းစားကြည့်တယ်ငါကျန်တဲ့ဘုံကြီးတော့လှုပ်ရဲတယ်ဂျေဘုံကြီးတော့မလှုပ်ရဲပါသူကလူမြင်ကြရင်လည်းလေးဘွားနဲ့ချောင်းပြစ်နိုင်တယ်။ခွေးမြင်ကြရင်လိုက်ဖွဲနိုင်တယ်။အယူတွေမှာအကျင့်တွေမှားနေတာပြော့ပြတာ။မာလာဘိဒ္ဓကြီး။အဲ့ဒီလိုတရိစ္ဆာန်ကဲတော်ကြီးဒီဩဒဘာရှက်ကြောက်ကြီးမထိမ့်ပဲနဲ့မလုံကြုံပဲနဲ့ဒီလိုကြည့်ရင်ပရိစ္ဆာန်ကြီးနိဗ္ဗာန်ရမလား။ရပါဘူးဗျာ။ခွေးလိုကြည့်ရင်ခွေးဖြစ်မှာပဲ။နွားလိုကြည့်ရင်လူလိုကြည့်မှသာဘောပရိသတ်ကြီးလူဖြစ်ကြောင်းကြီးလူဖြစ်မှာနတ်ဖြစ်ကြောင်းကြီးနတ်ဖြစ်မှာမက္ကင်လန်းကိုရှောက်မှာနိဗ္ဗာန်ရောက်မှာအဲ့ဒီနိဗ္ဗာန်ရောက်စေနိုင်တဲ့အကျင့်ကတော့မြတ်စွာဘုရားမက္ကင်၈ပါးလန်းသိက္ခာ၃ပါးလန်းလို့ပရိသတ်ကြီးမစ္စည်းမပฏิပဒါလန်းမဟောခဲ့ဘူးလားဒီတရားတွေကြွက်ကြောက်သွားလို့မရဘူးတို့တွေထိန်သိမ်းရမယ်တို့မွေးထားတဲ့သားတွေသမီးတွေမြီးတွေမြစ်တွေဆွေတွေမျိုးတွေရှိတယ်တို့တည်သွားလဲစီအောင်မဒီတရားတွေသူတော်ကောင်းတရားတွေတို့လက်ဆင့်ကံအမွေတွေပေးနိုင်ခဲ့ဖို့မလိုဘူးလားဘာကြောင့်ဒီတရားပွဲကြီးလုပ်ကြမနာပရိသတ်ကြီးတရားတပွဲပြစ်ဖို့လွယ်ရဲ့လားတရားနာရဖို့ရောလွယ်ရဲ့လားဒီကဘာမှာပရိသတ်ကြီးလူသားတွေများစွာမရှိဘူးလားလူသားတိုင်းများတရားနာရရဲ့လားလူတိုင်းကတရားကိုသိလားဘလို့လူတွေတရားနာရလေဒီလိုမလို့ဘူးလားဘလို့လူတွေတရားနာရတယ်လဲဆိုရင်တော့ပရိသတ်ကြီးခန္ဓာကိုယ်ကလည်းလူစဉ်မီအသိဉာဏ်လည်းလူစဉ်မီတဲ့နှစ်ခုလုံးလူစဉ်မီတဲ့လူမှတရားနာနိုင်တယ်ခန္ဓာကိုယ်လည်းလူစဉ်မမီဘူးအသိဉာဏ်လည်းလူစဉ်မမီဘူးဆိုရင်အဝိတရားမှန်းကိုမသိ
ခန္ဓာကိုယ်ကတော့လူစီမိပါရဲ့အသိဉာဏ်ကလူစီမမိပြန်ရင်လည်းတရားနာလို့မရပါဘူး။ဒါကြောင့်တရားဝဲရောက်လာတယ်တရားနာတယ်ဆိုတဲ့ကဒုပရိသတ်ရင်မှတ်လိုက်စမ်းပါဘုံကံရှင်သာတရားနာဆိုကြည့်လိုက်ပါဘုံကံရှင်သာတရားနာတရားနာတယ်ဆိုတာဘယ်လိုရှင်နေဘုံကံရှင်သာတရားနာတရိစ္ဆာန်တွေကတရားမှန်သိလားမသိပါဘူးဗျာလူတရိစ္ဆာန်တွေရောသိလားလူပြိတ္တာတွေသာဟုပဲသိတယ်လူမိတ်စာတွေဉာဏ်ရှင်အသိဉာဏ်လူရှင်မမီတို့တရားမှန်ကိုမသိပါလူငရဲသားတွေတရားမှန်မသိပါတရားမနာနိုင်ဘူးတရားနာကတ်တော်မကတ်နိုင်ဒါကြောင့်မလို့တရားပဲရောက်လာပြီတရားနာတယ်ဆိုတဲ့ကမလိုက်စမ်းပါဘုံကံရှင်သာတရားနာတရားနာအဲ့ဒီစကားလေးကိုမိတွေးတော်ဂေါရမီကြီးကမြတ်စွာဘုရားကိုတဏီတော်ခါမှာလျှောက်တာအဲ့စကားဆရာတော်သိကြိုက်တယ်ဘယ်လိုလျှောက်တယ်ဆိုတော့တဏီတော်ခါမှာမိတွေးတော်ဂေါရမီကြီးကရန်သာကြီးထေရီမကြီးကသာတော်သိကြတာဂေါရမမြတ်စွာဘုရားထံသွားပြီးလက်အုပ်ချီပြီးတော့ကိုလျှောက်တာပါဘယ်လိုလျှောက်တယ်ဆိုတော့မဓုရာနီပာဒာနီဒောသကာနီဟိတာနီစာဣတိဝဇ္ဇာနိသုတ္တနိဒိဗိဒိညာနရုဒ္ဓမနရုဒ္ဓမနရဥဒ္ဓမလူသုံးပါးတို့ရဲ့မဂ္ဂိုက်ဥဒိုင်းညွတ်တော်သားတော်မြတ်စွာဘုရားမဓုရာနိအလုံးတရားမှာချုပ်မြင်ကုန်တတ်သောပဟဒာနိကြာရနာရတို့ရဲ့စိတ်နှလုံးကိုလည်းပဲရှင်ပြုံးနှစ်သက်စေနိုင်ကုန်တတ်သောသောတေဂာနိကိလေသာဟုမျိုးများမတင်တန်ရှင်းစင်ကြယ်စင်နံကုန်တတ်သောဟိတာနိစာကြားတိုင်းနားတိုင်းချိန်မဆိုင်မဲ့ကောင်းကျိုးတွေကိုရရှိနိုင်ကုန်တတ်သောဒေသာတော်မြတ်စွာဘုရား၏ဝဇ္ဇာနိဟောဖို့ညွှန်ပြတဲ့တရားစကားတော်တွေကိုရေအကျဉ်သူတော်သည်ရေအကျဉ်ယဟန်ရှင်လူပုဂ္ဂိုလ်တို့သည်သုတ္တန်ဤကြာကြာနာကြမတ်သားကြကျင့်ကြံကြရကုန်ဤဒီပြီးသောသာတော်ဘုရားဟောကြားတဲ့တရားစကားတော်တွေကိုသိကြနာကြကျင့်ကြံကြတဲ့ပုဂ္ဂိုလ်အပေါင်းတို့ဟာလည်းပဲဒေညာဘုံကံကြီးမားကြပါပေကုန်စွာတကားဒေညာဘုံကံကြီးမားတဲ့တိဟိတ်နာရီရှိကြပါပေကုန်စွာတကားနာကိုကလည်းလူစင်မီအသိဉာဏ်နဲ့လူစင်မီ၍သာဖျားနယ်ထိုက်တန်တရားနဲ့ထိုက်တန်၍သာတရားတော်တွေကိုနာရလီကုံစွာတကားဝူ၍ဘဝစာကောင်းစွာမသွေးလျောက်တော်ခဲ့လီတော်တည်သာတော်ဗျာတဲ့တရားဆိုတဲ့စကားတော်တွေကိုသာတော်ဗျာဘလောက်ပဲဟောဟောဘလောက်ပဲပြောပြောဘုံကရှိတဲ့သူတွေကသာဖယားမှန်သိတရားမှန်သိပြီးတရားတွေနာနိုင်တာပါဖယားဘုံကမဲ့တဲ့သူတွေကတော့တရားမှန်ကိုမသိလို့တရားနာကိုမကတ်နိုင်ပါဘူးဖယားဒါကြောင့်ပရိသတ်ကြီးတရားနာပြီဆိုတဲ့ကတို့တွေကတန်မှန်ပုဂ္ဂိုလ်တွေလားဘုံကရှင်တွေလားအဲ့ဒါဖယားရဲ့မိတွေးတော်ဂေါရမီကြီးကလျှောက်တဲ့စကားသိမှန်တာဆရာတော်သဘောတော်ကြားတရားဝေယပြိဿာယေတရားအတိရိယနိဗ္ဗာန်ပဲဘလောက်ရမယ်ပဲပြောပြောလူချမ်းသာနတ်ချမ်းသာတွေဘလို့ပဲရမယ်ပဲပြောပြောတရားပွဲဘလောက်ကောင်းကောင်းတရားပွဲဆိုတာပြိဿာယေလူပြီမှာလူတွေပေါ့ဗျာအယူ6ယူမလာဘူးတရားကိုအယူ6ယူမနာဘူးဗျာလူလောကမှာတရားပွဲကိုအယူ6ယူမလာဘူးဘလို့ယူတွေလည်းသိကြလားဘလို့ယူတွေဖြစ်မလဲနံပါတ်1တဲ့ပြိဿရေတရားပွဲဘလောက်တရားတွေဘလောက်ပဲကောင်းကောင်းလင်ဒါယူတွေတရားမနာဘူးဘာယူလေလင်ဒါယူကဘာလုပ်အတူအကွဲတွေအပြဲတွေဝေဖလန်ဖလန်ထတရားဘလောက်ကောင်းကောင်းလုံးဝမနာဘူးအဲ့ဒါမှတ်ထားဘယ်နဲ့ကြည့်ပြီနံပါတ်2ကတော့မယတာယူတွေမနာဘူးဘာယူလေလင်ဒါယူကပဲသွားတယ်အဲ့လင်ဒါယူတော့လိုက်ဒါပဲရှင်းရှင်းပဲနံပါတ်3ကတော့ပြိဿာယေတရားဝဲဘလောက်ပဲကောင်းကောင်းအုပ်စိတ်ယူတွေမလာဘူးဟာယူတွေ
ကိုစီးပွားရေးသမားတွေဒီချမ်းမဲ့ချမ်းသာခြင်းနဲ့ပတ်စံမဲ့ရှိခြင်းတွေအဟောင်းမဲ့စားနေတဲ့အသိမထည့်ဘူးအတိတ်ကံကြောင့်ချမ်းသာနေတဲ့ဥစ္စာပဲမဲ့နေတယ်တရားအသိကိုမမြတ်လို့ဥပိ္ပဒိဥစ္စာယူတွေတရားမနာဘူးတရားဝဲလို့တယ်ဆိုငမွဲတွေလောက်တာငမွဲတွေကတော့စားရကိုမရှိလို့အဟောင်းမရှိလို့အသိတွေများများထည့်နေတာသဘောပေါက်လားနံပါတ်၄ကတော့ပိုဆိုးတာပေါ့အာနာယူတွေမလာဘူးဘာယူအာနာယူဆိုတာသိလားမသိလည်းမှတ်သွားကိုယ်ရင်ကောင်းလုပ်ခြင်းတဲ့ဟာတွေဆိုင်ကောင်းယူတွေပုတ်ထုတ်ရင်မူတွေဘာအယူတွေရဲ့ဟာတွေအဲ့အာနာယူလည်းမလာဘူးတရားပွဲမယူတူးတော့ရောက်လာတတ်တယ်ရောက်လာရင်ကမယူတူးရှိသေးတယ်ယူရင်လုံးဝယူရင်လုံးဝမလာတော့တာနော်အဲ့ဒါမှတ်ထားလက်တွေ့နံပါတ်5ကတော့ပြိဿရေဖေးတင်ယူတွေလည်းမလာဘူးအယရိယာယူတွေတရားနာမကက်ဘူးယရိယာချင်းအောင်မြင်နေမှတ်နေတာလွဲနေတာပေါ့နံပါတ်6ကတော့ဗီဒီယိုယူတွေလည်းမလာဘူးအဲ့ဇက်ကားပဲထိုင်ကြည့်နေတယ်တရားဝယ်ရင်တရားတနေတော်လားမနာခြင်းဘူးအဲ့ကြောင့်တရားပွဲရောက်လာပြီဆိုတော့ကအယူ6ယူလွတ်တယ်အယူဘယ်နှယူကောင်းယူစရာမကောင်းဘူးလားတရားပွဲမလာဘူးဆိုတဲ့အဲ့ယူ6ယူမိနေလို့ပဲတရားပွဲကိုရောက်မလာတာသဘောပေါက်လားဒါကြောင့်မလို့ဘုံကံရှင်နေတာတရားနာရတာမှန်ပါဗျာဒါဓာလေးကိုတက္ကနာထားအဲ့တော်လေးဆောရုံကတရားလေးပြန်ဆက်မယ်အဲ့ဒီတော့တို့တွေဟာပန်းတိုင်မရှိဘူးလားမှန်ပါဗျာတို့ရဲ့ဘုရားဗလာကြီးရဲ့ပန်းတိုင်ကပါလေနိဗ္ဗာန်အဲ့နိဗ္ဗာန်သွားတဲ့လမ်းစဉ်မရှိဘူးလားလမ်းကြီးကပါလန်းအခုဟောခဲ့တဲ့သိခာသုံးပြဖြစ်ခြင်းတာကြည်ရန်အမျက်ဆုံးဆိုတဲ့အဲ့ဒီမက္ကဏဘောသိခာသုံးပြသိခာသုံးပါးကိုကြည်မှအကျင့်မှန်တယ်အသိမှန်တယ်လမ်းမှန်တယ်နိဗ္ဗာန်ရရှိနိုင်တယ်မနာပိဋ္ဌာယအဲ့တော့တို့ကအဲ့ဒီလမ်းမှန်အောင်လို့တရားပွဲလို့တရားနာရရဆိုတော့တို့ရှိသုံးရှိပြည့်စုံမသွားဘူးလားအဲ့တော့တို့ဟာဘာခီးတယ်ဒီနိဗ္ဗာန်ခီးတယ်ဒီအဘယ်ခီးတယ်နဲ့တန်တရားခီးတယ်ဆိုတာကတော့မရှိသုံးခုနဲ့တန်တရားလဲတယ်မရှိဘယ်နှခုမရှိသုံးခုလိုက်ဆိုလိုက်ပါတတိမရှိပါဘန်းတိုင်မရှိပါလမ်းစဉ်မရှိပါဆိုကြရအောင်တတိလည်းမရှိပန်းတိုင်းလည်းမရှိလမ်းစဉ်လည်းမရှိဆိုတော့ရောက်ချင်ရာရောက်ပေါက်ချင်ရာပေါက်ကုသိုလ်ကံတွေများတော့လူကြီးတက်ကြီးတဲ့အကုသိုလ်တွေများတော့အပယ်လေးပုံစင်းဒါနဲ့ပဲတန်တရာထဲမှာလဲအပယ်ရောက်တော့အပယ်ကြီးတဲ့လူကြီးတက်ကြီးရောက်တော့ဟောတန်တရာကြီးတဲ့အဖြစ်နဲ့ပဲတန်တရာထဲမှာမလွတ်တန်းလေတော့မှာအားကြောင့်မလို့တို့တွေသိဗ္ဗံကြီးတဲ့ဒီဖြစ်အောင်လုံးမနာပိဋ္ဌာယီကုသိုလ်တွေလူဘွားရောက်မလာဘူးလားတို့ရင်ဒါလန်းလေးကတော့မလာဘူးလားတရဝါဆိုတာခྱི་တဲ့တန်တရားထဲမှာတလေလေတို့ကတန်တရားထဲမှာလဲနေတာပဲလာတော့ကလည်းတယောက်တည်းပြန်ရမှာလဲတယောက်တည်းလာတော့ကလည်းမိဘတွေကထွက်လာတော့ကဘာတွေများပါဒီခေတ်မှာပုတ်နေတဲ့ဟိုအပြားတွေများပါလားခုကျင်မှာဘာဖြစ်ခုကျင်မှာဒါကိုမခွဲနိုင်မခွာနိုင်သိဟောညာရောပုတ်နေတာလာတော့ကလည်းတယောက်တည်းပြန်ရမှလည်းတယောက်တည်းအဲ့တော့တို့တွေလူကြည့်လာတော့ကဘာပြီးပါခဲ့တယ်လေသိကြလားဘာမှမပါတာသိကြလားဘာမှမပါဘူးဆိုရင်တော့မပါတယ်မှတ်လိုက်စမ်းပါတဲ့လူဘုံလူဘွားတစ်ခေါက်ရောက်လာဖို့ဆိုတာလွယ်တာမဟုတ်ပါခပ်ပဲဘုံကိုကြော်လို့လွားထိုးပြုခဲ့တဲ့ကုသိုလ်အားလူကြီးရောက်လာဖို့ဆိုတော့အပယ်လေးပုံကြော်ခဲ့ရတာဒီရောက်ဖို့ဟာဟိုမှာနှိုက်တရားကြော်ခဲ့ရတာဘောပေါက်လားခေပြည်သားမအိုက်ကားတွေကြက်နေတာကြော်ပြီးမှဒီရောက်ရတာအဲ့တိုင်းပဲလူဘုံလူဘွားတက်ခေါက်တက်ခါတက်လာဖို့ဆိုတော့လွယ်တယ်မထင်ပါနဲ့အပယ်လေးပုံကြော်လို့လွားထုတ်ပြုခဲ့တဲ့ကုသိုလ်အားထုတ်ပြုခဲ့တဲ့ဘာအားအဲ့လူဘွားရောက်လာတာဘာပါတယ်ဘာမှမပါဘူးဆိုရင်မလားမလားမှားတယ်ဒါကြောင့်လိုက်ဆိုလိုက်ပါလူပြေရလားကြေကြေလေးကုသောပါကုသောတွင်နဲ့လားကုသောတွင်နဲ့လား
ဆိုကြည့်အောင်ဒုတိယနာကုသိုလ်တွင်နဲ့လာလိုက်ဆိုပါလူဘွားကြီးမှာမိနေရာကျနာစီယာကြည်ကျွန်ပါပြန်တဲ့အခါကိုဗလာကိုပိုင်ဥစ္စာမရှိပါလာတော့ကကုသိုလ်ထုတ်လေးပါတယ်ပြန်ငါကျမ်းမဘာမှမပါတာတို့လူတွေအဲ့လိုဖြစ်နေတာဒါကြောင့်ဒီနေ့မနေ့ဆရာတော်တရားနှစ်ပုဒ်တောင်စီစဉ်လိုက်တရားဟင်းချက်တယ်ပေါ့ဗျာတရားစင့်တယ်ပေါ့ညတော်ကအာယုံလေးပြူလာတယ်ဆရာတော်ဆိုဒီမြန်မနေရဟောမန္တလေးဟိုဘက်ကတောင်ပြုံးဟိုဘက်ကမတရားမှာဟောတယ်ရှင်ပြုအလူပွဲမှာဟောအဲ့ကနေပြန်လာပြီးတညလုံးပြန်လာပြီးတော့မနေရတော့မှော့ပြီးပဲထောက်ကြံလမ်းဆောင်မှာဝင်ခေါ်ပြီးပြန်လာစိတ်ထဲမှာတို့လူတွေဘာလို့ရှာနေကြတာလဲညတရားတွေးလေးတွေဝင်လာတယ်ခေါင်းကလည်းမိုးနေတယ်အဲ့လေမအေးရနှခင်ရရင်တော့အေးလေးဝိုင်းတော့ငါတရားစင်မရမယ်နှခင်လေးအေးလေးနဲ့ဝါသွားတယ်အဲ့ဒါအစာဝလေးယူပြီးစင်စတော့တရားကောင်းစင်လေးအရင်ဆုံးရတယ်တရားကောင်းစင်လေးရတော့ပဲတိုက်သူပြီးရောက်လာတဲ့လူတွေဟာများစွာသောလူတွေဟာဘာဒီရှာနေတယ်ဆိုတာလေးကိုဆရာတော်ကတရားလေးဟောပေးခြင်းသူပြီးရောက်လာတယ်များစွာသောလူတွေကစီးပွားတွေရှာတယ်အိမ်တော်တွေရှာတယ်ကာမတွေရှာတယ်ဘဝတွေရှာတယ်တို့လူသားတွေအရှာများတာဘဏ္ဍာရီတန်တရားမှာအရှာများတာလေအဲ့ဒီကာမရဲ့ဘဝရဲ့စီးပွားရဲ့အိမ်တော်ရဲ့အရှာနေတာကကုသိုလ်ရဲ့တရားအသိအဲ့ဒါလေးတွေပေါ့လေအဲ့တော့လူပြီးမှများစွာဟဲ့လားများစွာသောလူသားတွေဘာတွေရှာနေသလဲလာတော့ဘာပါခဲ့ကြသလဲပြန်ရောဘာဒီပါခွာကြသလဲဒါလေးကိုကြည့်တာတရားနှလုံးသွင်းတော့လာတော့ကကုသိုလ်တွေပါတယ်ဆရာတော်မြင်တယ်ကုသိုလ်နည်းနည်းလေးမှမပါရင်လူဘဝရောက်လာပါမလားမရဘူးနော်ကုကဲခွေးတွေနွားတွေဝက်တွေတိရစ္ဆာန်တွေတိက္ကာတွေမရှိဘူးလားကုသိုလ်ပါလို့လားမပါလို့လားကုသိုလ်ပါရင်တို့လိုပဲလူကြီးတက်လာမှာပေါ့ဆရာကဆရာနေကြတယ်ရမှာပေါ့ဒီလူဝါကြီးမှာဘလောက်မွဲတယ်ပြကြောတဏှာစားပဲဖြစ်အောင်တိရစ္ဆာန်တိတ်ကြတဲ့တော့ပါတယ်ဟုတ်လားပြိတ္တကြီးအေးအဲ့ဒါမျိုးလေးကြီးအတိရအဲ့တော့ဩလာတော့ကတော့ကုသိုလ်ထုတ်ပါလေပြန်တဲ့အခါမှာကိုယ်ပလာဖြစ်တာဆိုဆရာတော်မြတ်ကကြပြားလေးကြီးဆက်အခုလက်ဒီကြပြားလေးပါပဲနော်အဲ့တော့လူယေနာကုသိုလ်ပါကုသိုလ်တွင်နဲ့လာလူဝါကြီးမှာမိရတနာစီယာခြေညုံမှာလူဝါရောက်တော့မှာမိပြီတနာခိုင်းတဲ့အတိုင်းလောဘဒေါသမောဟတွေနဲ့မိသွားအဲ့မှာစီပွားရာအိမ်တော်ရာပြီးကုသိုလ်တွေမိပြီးကုသိုလ်တွေမပြည့်နိုင်သေးကံသိသွားတော့မှာအဲ့ဘာမှမပါပဲကိုယ်ပိုင်ဥစ္စာမပါပဲပြန်သွားရတဲ့လူတွေကများသွားတာဟုတ်လားပရိသတ်အဲကြောင့်မလို့ပရိသတ်ကြီးလာတော့ကဘာမှမပါဘူးဆိုတာမှားတယ်ပြန်မှမပါတဲ့လူတွေများတာသဘောပေါက်လားအဲဆိုပါလူပြည်ရလားလူပြည်ရလားကုသိုလ်ပါကုသိုလ်ရီနဲ့လားကုသိုလ်ရီနဲ့လားလာတော့ကဘာ ड़ी ပါခဲ့တဲ့လူဆိုလူဘွားရောက်လာတဲ့လူတိုင်းဒီကုသိုလ်အလုံးပါပြီးသားလူဘွားရောက်တော့မှလေအဲဘာသာတရားတွေဘာညာကူကွားတွေလွှမ်းခြုံပြစ်တာလဲကြကြလေးလဲကုန်တာအမှန်ကိုသိတဲ့လူသားလမ်းမှန်တဲ့လူသားတမ္မာဒိဋ္ဌိအယုမန်တဲ့လူသားနည်းနည်းပဲရှိမှန်ပါဗျာအယူမားနေတဲ့လူရတာမြားကုန်ဒါပေမဲ့လို့လည်းဘလောက်ဟောဟောပြောပြောမသိဘူးဘယ်သိမလဲခန္ဓာကိုယ်သာလူစဉ်မိတာအသိဉာဏ်ကလူစဉ်မမိဘူးဖြစ်ကုန်တာသဘောပေါက်လားအေးအဲ့လိုပြိတိုက်တို့တမ်းမှန်လူတွေမပြောပါနဲ့ဆရာတော်နေတဲ့ဇလန်းကျုံဆလုံးရွာကဆလုံးလူမျိုးတွေတောင်မှရက်ပြည့်ရှိပါမိနေတယ်ပစ္စံတရိယမှာလူသွားဖြစ်တဲ့ရပြည့်ရှိပါမိတာဒီနေရာမှာမဟုတ်ဘူးဟိုနေရာမှာမဟုတ်ဘူးပြိတ္တရေရပြည့်ရှိပါကမိစ္ဆာဒိဋ္ဌိလည်းပါတယ်ရန်ကုန်မှာပဲနေနေဘန်ကောက်မှာပဲနေနေအယူမှနေရပြည့်ရှိပါတယ်မိတာရပြည့်ရှိပါနည်းနည်းလေးလိုက်ဆိုလိုက်ပါယေသံပြိတ္တာလူမိစ္ဆာသင်္ခါမပြည့်စုံတော်တွင်ဖြစ်ကြအရူပအသိဉာဏ်တ္တဘုံရပြည့်ရှစ်ပါးမိသူများတရားမရကုန်ရပြည့်ရှစ်ပါးလွတ်သူများတရားရကြကုန်
်ရဲဆန်ပြိတ္တာဆိုတာအပယ်လေးပုံကိုပြောတာငရဲတိစ္ဆာပြိတ္တာသူတို့ကသုံးခုနဲ့ချုပ်လိုက်အပယ်လေးပုံကရဲ့ပြစ်ရှိပါမိနေတယ်အပြစ်ရှိတဲ့အရာမကောင်းတဲ့အရာလို့ခေါ်တယ်ဖျားပွင့်လည်းဘာမှမသိတဲ့အရာဖျားဘလောက်ပွင့်ဝင်တိစ္ဆာပုံရောက်ပြိတ္တာပုံရောက်ရင်သိမလားသိပါဘူးခွာတာပဲကုသိုလ်လည်းခွင့်မရှိတော့နော်ကုသိုလ်ပြုတ်ဝင်လေခွင့်မရှိတော့ဘူးတိရစ္ဆာန်ဆိုတာဘာမှမသိတော့ပို့ဆိုးသွားတယ်နံပါတ်၄ကတော့လူမိစ္ဆာတဲ့မိစ္ဆာဒိဋ္ဌိအယူမှနေတဲ့လူတွေအားလည်းပဲမြို့ကြီးပြကြီးမှနေတော့လည်းပဲအဲ့ဒါရက်ပြစ်ရှင်းပါတယ်ပါတယ်ရက်ဆံပြိတာလူမိစ္ဆာအင်္ဂါမပြည့်စုံဆိုတာမျက်စိမမြင်နားကမကြံစွန့်အကျိုးကန့်နေတဲ့သူတွေဒါစစ်ဆန်တာပုဂ္ဂိုလ်ခန္ဓာကိုယ်လူစင်မမီတဲ့သူပြောတာဆရာကမိစ္ဆာဒိဋ္ဌိကတော့အတိညာလူစင်မမီတဲ့သူကိုပြောတာလူစင်မမီတာနှစ်မျိုးရှိခန္ဓာကိုယ်လူစင်မမီခြင်းနဲ့အတိညာလူစင်မမီခြင်းမလားဗိဒ္ဓိုက်ဘာမမီတာပို့ဆိုတယ်ဘာပဲဒီကတော့ကျွန်တော်တို့ဘယ်အတိမလဲလူစင်မမီဘူးဆိုရင်ဟိုသုံးအကျိုးကန်နေတဲ့လူတွေတော့ပဲခိုင်းတော့ကြီးတဲ့လူပဲအဲ့ဒါလူစင်မမီဘူးထင်တာအခုမှဒီနှစ်မှသိလားဟောလူစင်မမိတာကနှစ်မျိုးပါလားခန္ဓာကိုယ်လူစင်မမိတာနဲ့အတိညာလူစင်မမိတာအတ္တဟုကမမသိနှစ်နှစ်မမသိအရှုံးမမသိအမျက်မမသိကုသိုလ်မသိအကုသိုလ်မသိအဲအဲ့ဒါဘာမမိတာအတိညာလူစင်မမိတာဘုမထုတ်ဘူးလားအဲ့လိုလူဟောလို့ရလားပြောလို့ရလားဘယ်ရမလဲအဝေးကြီးပဲဒါမမိလို့ဟောလာကြတဲ့အဲ့တော့လေပြိတာရေမိစ္ဆာဒိဋ္ဌိဆိုတာအတိညာလူစင်မမီတာစိတ္တန္တာဆိုတာကခန္ဓာကိုယ်လူစင်မမီနောက်တစ်ချက်ကတော့တော်တွင်ဖြစ်ကြဝိလံခေါင်းတည်တဲ့တိုင်းစုံပြည်ပြားမှာလူသွားဖြစ်ရင်လေရတိချက်ပါမိတယ်အဲ့ဒါကိုကြားတော်နေတဲ့ဇလန်းကျုံသလုံးရွာကသလုံးလူမျိုးတွေဆိုတာအဲ့ဒီတော်တွင်ဖြစ်ကြပါပဲပြိတာရေရတိချက်ပါတယ်မိနေပါတယ်ဝိလံခေါင်းတည်တဲ့အရာမှာလူသူအယောက်ပေါက်နေတဲ့အရာမှာလူသွားပြစ်တာဘာမှမသိဘူးဇာတော်နေတဲ့ဇလုံးရွာသွေးမြမပြည့်ရဲ့တောင်ဘက်မြေပုံအဆွန်ဆုံးကပ်ပလီပင်လယ်အော်ရင်းနပတ်အန်တမန်စီကပ်ပလီပင်လယ်အော်ကြီးအမျိုးဆုံးအနည်းဆုံးသောမြို့ကကော့တောင်မြို့အနည်းဆုံးကတော့တိနဲ့6နာရီတော့သွားရဘွာရင်းရောက်ရင်နိုင်ကြည့်လို့ဘယ်မှမသွားနိုင်ဘူးဇာတော်တို့ကိုရှိတာလေးကိုစားပြီးစားပြက်ပြီးတာတရားနှလုံးသွင်းနေတယ်ပြန်မလည်းမကြွတော့ဘူးဟွာရင်းရလို့ဟာကျက်တဲ့လောက်သိအမေးသိလည်းပြန်မရဘူးရှင်းရှင်းပဲလိုင်းနေကြီးဒီလိုင်းနဲ့ကိုးနိုင်မတိုးနိုင်ဘူးလိုင်းတိုးရတာကားကြီးတည်းခိုးတယ်အဲဒီပေါ်မှာလေးကျွန်တော်ဆိုရင်လိုင်းကြီးတဲ့အပတ်တွေဆိုအဲမုန်တိုင်းကြတဲ့ပြတ်နေမှမလို့ဖြစ်တာငါးခါလောက်ကြည့်ပြီတရားဟောတဲ့ကုသိုလ်တွေကတဲနေလို့ရလန်းတို့ကန်ကောင်းနေတာအဲ့မောင်လို့ပြတာတော့ငါကမြုပ်လို့ပြတာမြုပ်လည်းမကြောက်ပါကူးမှဇလန်းကျွန်းဆလုံးရွာနေတယ်သူကတက်ပြရတော့အပြည့်ပဲဘသူမှမရေနေရသွားနေလေမြုပ်လည်းရေကူးမှရေကူးတတ်အောင်လည်းကြိုးစားထားတယ်ဒီကကူးတတ်ပါတဲ့နေနေလေးကဟိုဂျီကန်ထဲမှာဘဲကြောင်းလာဂျီကန်ထဲမှာဘဲဟိုလှိလေးနဲ့ဘဲကြောင်းဟိုအင်းလေးမှာရွာတယ်ဘိုးသခင်နဲ့လေးရန်ငါရန်ကဘဲကြောင်းလာဆိုဂျီကတော့ဂျွန်းပစ်ချဂျွန်းပစ်ချရလေတော်တိုက်အဲ့ဒီကဆလုံးရွာရောက်ဖို့အကြောင်းဖန်လာလာမသိပါအဲ့ဒါလေးလေမောက်ရင်လေမြုပ်ရင်လည်းပဲပြည့်လည်ပြီးဆိုတော့ကျဲတယ်လေညက်တယ်ဝါးသုံးပြန်လေးပြန်လက်တာအကယ်၍များလေမောက်လို့လေမြုပ်နေလည်းပဲမသိအောင်မလို့လုပ်မလဲဆိုလေသားတွေမေးထားတယ်ခလာကြီးတို့လေမောက်ဘူးလားမြုပ်ဘူးလားဟာမြုပ်ဘူးလားဗောအရှင်ဘုရားအဲ့ဒီမသိအောင်မလို့လုပ်တော့အာအရှင်ဘုရားပြည့်လည်ပြီးကကျဲတယ်လေရေမကူးနဲ့ကိုဖောက်ပြီးတော့တဲ့ရှင်ကရေကူးရင်နဲ့တဏှာရေမကူးနိုင်ဘူးတွက်တက်ပြီးသေးမှာဒါလည်းဟုတ်တာပဲဘယ်တော့တက်တယ်မရဘူးတဲ့နော်တွက်တက်ပြီးသေးမှာအဲ့တော့လေရှင်ပြသွားတော့မယ်ဆိုရင်လေဘောတက်ပြီးဆိုရရတဲ့ရှင်ပြစက္ကလန်စီဘုံတဘုံအလွတ်လေးဆောင်တာစက္ကလန်ဘောအဲ့ဒီမှာတဲ့ဝေကျော်ကလေးတိုးကလေးချီတာလေမြုပ်ပြီးသွားနေဘာမှမယူနဲ့တဲ့အာအထုံးမှာမဆွဲဆွဲရင်သိနေမယ်အဲ့ဒါနဲ့အဲ့ဒီစစ်ကလန်ဘုံလေးပဲအသာလေးယူပြီးတော့ရေထဲမှာစစ်ကလန်ဘုံလေးကပေါ်နေနေမယ်အဲ့ဒီဟာလေးတိုင်ပြီးတော့မျောပြီးတော့လိုက်တဲ့မကူးနဲ့မမျောတတ်ဖို့လိုတာဘာလို့ရမှာကုပါများရင်
လက်ပန်းကျကျွတ်တက်ပြီးသေးမလို့မလားပြောပြီးတော့လိုက်တယ်အဲ့ဒီစက္ကလံဘုံလက်ကင်လေးကိုလည်းလိုက်ပုတ်တယ်လိုက်ပုတ်တော့အများကြီးအကြာကြီးမကန်နိုင်ဘူး။ကျောက်ကျိုးခွင်းလေးချီထားကျိုးခွင်းလေးထဲမှာတဲ့ပက်ကက်စည်းတို့ကလေးတွေပက်ကက်စည်းတို့အဲ့ဒီမှာဖင်လေးကိုထည့်ပြီးတော့ကျိုးခွင်းထဲမှာအဲ့လိုထားပြီးတော့ဘုံလေးနဲ့ညောတဲ့ဒါပေမဲ့လို့ရှင်မရတဲ့အောက်ကခေါင်းလောင်းတစ်စိတ်ကိုတော့တေးချာပွက်တာငါလာဆွဲဒီဟုတ်တော့ဟုတ်တယ်အဲ့ဒါရေကူးတဲ့နီးလေးတွေပေါ့ဗျာပိလိုက်မှမသိတဲ့နီးလေးတွေပေါ့အဲ့တော့ပြောချင်တာလေးကအင်မတန်မှခေါင်းပါတယ်ဝေးပါတယ်အရင်တော့ကဆိုရင်စက်လုံးလေးဆိုရက်နဲ့ရွာနဲ့ကိုမနေဘူးလေးပေါ်နီးလေးပေါ်အိတ်လေးပေါ်စားအခုရက်နဲ့ရွာနဲ့နေတာကရွာတဲတာက1996ကမှရွာလေးသေးသေးလေးတဲတာအဲ့အခုဆိုကျွန်တော်တို့ဒီရွာမှာ10နှစ်9ဝါရှိသွားပြီအဲ့တော့ဇလုံးလေးဆိုတာပြိဿရေတစ္ဆန်တိမှာလူသွားပြတဲ့လူတွေသူတို့လည်းကုသိုလ်လေးနည်းနည်းလေးတော့ပါခဲ့ကြတယ်ဒါကြောင့်လူဘဝတက်လာတာအများကြီးတော့မပါဘူးဇလုံးလေးဆိုအကုန်မွဲတဲ့ကျုပ်ရည်လည်းမွဲတဲ့ဥစ္စာလည်းမွဲတဲ့အသိဉာဏ်ကပိုတော်မွဲတဲ့ကျုပ်ရည်ကတော့ဘုသူကြီးကြီးမွဲလိုက်တာမဲသေးပလဲတာပဲဇလုံးကြီးကြီးဇလုံးမကြီးမဲသေးပလဲပေတူချိတ်လန်အိမ်ဝါလုံးကြည့်ပြတာနဲ့သောဆုံးကဒီပိုတော်တပါးပဲရှိအဲစလုံးလေးမွဲလိုက်တာဆရာတော်ကကြည့်တို့စလုံးလေးမွဲလိုက်တာမမွဲတာလေးတခုတော့ရှိရမယ်ဒုက္ခကြီးမှာဘယ်တော့ပဲတော်တယ်ပြောပြောမတော်တာလေးတစ်ခွက်တော့ရှိတယ်မြဲမှန်လားပြည်သားဘယ်တော့ပဲတက်တယ်ပြောပြောမတက်တာလေးတော့ရှိတယ်မြဲဘယ်တော့ပဲဆိုးတယ်ပြောပြောကောင်းွက်လေးတော့ရှိတယ်မြဲအခုလည်းတို့စလုံးလေးဘယ်တော့မွဲတယ်ပြောပြောမမွဲရလေတော့ရှိရမယ်အဲ့ဒါဘာဖြစ်မလဲဆိုဆရာတော်လိုက်ကြည့်တာ6နှစ်နေမှသိတယ်အဲ့ဒါကတော့တို့ဆလုံးမကြီးကျန်လာတာမွဲတာဖိုက်တော့မမွဲဘူးတစ်နှစ်တစ်ဖိုက်တော့ပုံမှန်ခွက်တယ်အဲ့ဒါဘာကြီးငေါငေါပြီးကျောင်းပေါ်တက်လာဆရာတော်လည်းငါမွဲတော့မယ်လေဟမ်မွဲပေါ်အမယ်ဒီကိုယ်တော်နဲ့လည်းရထလာကြမွေးပေါ်လို့ဗာကြည့်တော့ဆရာတော်တဲ့ငါမွေးငါမှာအာမရှိတဲ့ငါကလေးလို့တိုက်ဖို့ငါလို့မထွက်တဲ့ငါလို့စီပေးဟာလို့စီဘူးလားတောင်းဆရာတော်ကတော့တရားဟောလို့ရတာလေးဒီဆန်ဒီစီဒီအင်းကြီးဝိတ္တေဒီစပ်ပြာမမအဆုံးပါပဲဆရာတော်ဆလုံးရွာကိုသဲပြီးတော့သူတို့ကိုအာလုံးလုပေးတယ်သူတို့လေးတွေလည်းဆရာတော်အမိပြုပြီးတော့ဗုဒ္ဓဘာသာကြီးဖြစ်ကုန်တယ်ဆလုံးရွာဘုရားသာသနာကြီးကတော့အောင်မြင်သွားပြီဆရာတော်ဆိုရင်ခုဒီနေ့ဒီပြမ30တရက်တွင်စလုံးရွာမှာတသက်တခါဘုရားသာသနာအောင်ပွဲကြီးချင်းချင်းပဲလုပ်မယ်ဂျိုးတရားမြန်မာနှစ်နိုင်ငံတရားနာပရိသတ်တွေနဲ့လုပ်မယ်ဂျိုးပရိသတ်တွေနဲ့အခုဖိတ်ပါတယ်ဒီပြမ30တရက်နေ့မနေ့ဘိမျိုးနဲ့ကော့တောင်းမျိုးကနေအမြန်ကြီးကြီး၅စီးနဲ့ဂျိုးမယ်ဒီရနေတော့ကိုယ်စိတ်နဲ့ကိုယ်လာခဲ့ကြအမြန်ကြီး၅စီးတပြည့်ကိုသူ300လေးရဆန်းမြန်မာပြည်ကိုကျွန်တော်သိ680ပြရအတော်အပြန်ပေါ့ချိန်ချိန်တက်တက်တစ်ခါပဲနှစ်ခါမရှိတော့ဘူးကျတော့ကိုးနှစ်လုံးလုံးစုတောင်းထရာတွေကိုမီဘုရားရေတရီတာကိုသိမောင်း4,500ကျော်ရှိအဲ့လိုမျိုးသိတိုက်အဲ့ဒါလေးဂျေဦးကျတော့ဥတုမင်္ဂလာပါကြွပေးမယ်ခလုံးရွာမှာမြူကြီးရမှာတော့ဂျေဦးတွေဂျန်ဦးတွေထုံရမယ်အဲ့ဒီကြာဆုံးမှာမြန်မာနိုင်ငံတောင်ပဲဆိုဆုံးမှာပြိတ္တိုင်နိဗ္ဗာန်ကြီးပွဲကြီးတွေနဲ့လဲကျွေးမယ်အဲ့ဒီပွဲကြီးကဒူးကြားတယ်အဲ့တော့ရိုးပိတ္တကြာလိုက်ခြင်းနဲ့ဆိုရင်လဲဆရာတော်လမ်းဆက်သွဲတော့လမ်းလေးတွေဆရာတော်ပြောပြမျိုးဖျားဘူးသွားရင်တင်းသားကြီးဘက်ပေါ်ဘိတ်ဘက်ပေါ်ဗျာနော်အဲ့အဲ့ဒါဖျားဘူးသွားရင်လဲသွားလို့ရတယ်ဒူးကြားကြမြန်မာနိုင်ငံမှာဘုရားသာသနာကြီးတောင်ပဲဆိုဆုံးမှာရအောင်ဆရာတော်ကြိုးစားခဲ့တယ်ဒီလိုတရားဟောပြီးတော့ရလာတဲ့အလူငွေကြီးနဲ့ဘုရားသာသနာတည်တာကြောင်ကံဖျားသိတိသိသိလူတော်အာတုံနေပြီနန်းတရာအကုန်အများကြီးပဲဇလန်းကျုံကျုံလုံးကိုဘုရားသာသနာနယ်ကြီးကြီးအောင်ဆရာတော်လုတ်ပြတို့ပြိတ္တဒီလူတဲ့တရားနာပြီးလူတဲ့အတုငွေတွေကိုကြားတော့ကောင်းကောင်းအသုံးချအဲမြန်မာနိုင်ငံတောင်ပဲအဆုံးဆုံးမှာဒါထူးခြားဆုံးတော့ပွဲကြီးပဲပြိတ္တကြီးအဲ့တော့လေစလုံးလေးဆိုတာပြိတ္တကြီးအလုံးမွဲပါတယ်အဲ့စလုံးမတွေဖိုင်မမွဲဘူးကလေးမွေးရင်လည်းပဲဇလန်းကျိုးဆရာတော်ပြေးပြေးချာချာသွားကြည့်တယ်ဝေးတော့ကြည့်တာမဟုတ်ပါဘူးနော်ဝေးပြီးမှသွားကြည့်တာ
ဒီစလုံးမဘိုက်ဖြဲပရိသန္တိနေလာတဲ့သတ္တဝါဟာဘလို့နည်းလေမသိတယ်မူလားဆရာသဘောနဲ့ကြည့်ပါလေကဲစလုံးရမွဲတဲ့ပြဋ္ဌာန်းတရိယမှာနေရယက်တိစ္စပံမိသူ့ဘိုက်ဖြဲဝင်လာပြီဆိုရဒီကလေးကကုသိုလ်ကံမဲလာများလားငယ်တော့ဘလောက်တောင်နေနေနေလေးပဲဆက်လို့ပြတယ်အဲ့ဘလို့ကလေးဘလို့တရဝါပါလဲလို့ဆရာတော်သိချင်လို့သွားကြည့်တာအဲ့ဒါလေးကလုံးမတရားမွေးတာသွားကြည့်တော့မွေးလာတဲ့ကလေးလေးရလေကြည့်မဖြစ်ဘူးပြိဿကြီးဘလို့လေးမှမသိဘူးမဲမဲတဲတဲပြူပြူကြောင်ကြောင်တောက်ကြောင်လေးဒီကြောင်နာတော့ကြောင်နေပြီအဲ့ဒီပုံစံလေးအဲ့ဒီတမမလေးသူကဒီကလေးလေးမှဒီဈီးမှုဒီလုံးတော့အနာသိနေရအပြည့်ပါလာတာစလုံးဒီဆိုလေးကဆက်ကြတတ်ချင်မှလိုက်တာဒီရင်ငံမဲ့ခုရင်ငံမဲ့ထိုးပင်လေရင်ငံပဲလေရင်ငံဆိုညှိတော့နဲ့လေအသားတွေလည်းမဲတယ်အဲ့တော့အညီနဲ့လေအညီချက်ပြီးပါနေတာပေါ့အဲ့ဒီမှာနေအဲ့ဒီကလေးမှာအနာသေးနေပါတော့ဆရာတော်ကကြည့်ပြီးတော့ဩဒီကလေးတော့မကြခင်သေးမှာပဲလို့ထင်တာမသိဘူးဗျာမသိဘူးကြောင်းလာလိုက်ဆရာတော်ကလေးတွေဖြီးဖြီးပြီးပါအောင်လိမ့်ဖြီးဖြီးပြီးယူလိုက်လိမ့်ပြီးလိုက်အဲတို့ဒီဘူးလေးတွေနဲ့အားလေတို့ဘူးလေးတွေချော်တိုက်တိုက်နဲ့ဒီကလေးကသူတော်ကြီးလာပြီးကြောက်ကြောက်နေရောလေးဖြစ်ဆရာတော်ကအင်းငါသိမဲ့တင်တဲ့တလိမသိပါလားအဲ့ဒါပါလေတခါပြန်ပြီးတော့သင်ချင်းစဉ်းစားတော့ဩသူပဲသိပါမလဲမိတ်ဆွေကောင်းလေးနဲ့သူတွေ့တယ်အစာပေးမဲ့မိတ်ဆွေပေါ့လေနော်မိတ်ဆွေကလည်းအစာပေးမဲ့မိတ်ဆွေကုတော်ပေးတဲ့မိတ်ဆွေတရားအသိပေးတဲ့မိတ်ဆွေမရှိဘူးလားဟေးဩမိတ်ဆွေကောင်းလေးတဲ့သူရတယ်ဘာပဲပြောလို့သူဟာလူဘဝတက်လာပြီဆိုတဲ့ကမှတော့သူ့မှာကုသိုလ်အရင်နည်းနည်းလေးများတော့မပါဘူးလားအေးဒါကြောင့်မို့လို့လူပြည်လာတော့ကဘာပါတယ်အဲ့ဆိုပါလူပြည်ရလားကုသိုလ်ပါကုသိုလ်ရင်းနဲ့လားလာတော့ကဘာပါခဲ့ကြတယ်ဒါကြောင့်မို့လို့လူသားတွေဟာလူဘဝမှာမဝေးရမယ့်တရားနှစ်ပါးရှိပါတယ်တိကုသိုလ်ရင်းနဲ့မဝေးစီနဲ့နေ့တရားအသိရင်းနဲ့မဝေးစီနဲ့မဝေးရမယ့်တရားဘယ်နှပါးဒီသားနဲ့ဝေးဝေးအကြောင်းမဟုတ်ဘူးအရင်ဟာကြီးနဲ့ဝေးလေအကြောင်းမဟုတ်ဘူးတော်ပါလားမဝေးရမှာပါလေကုသိုလ်နဲ့တရားအသိကြောက်ကြည့်ပါလူသားတရားဟာကုသိုလ်ရင်းနဲ့ဝေးဝေးပြီးတော့သွားမယ်ဆိုရင်အဲ့ဒီလူဟာတဲ့ရှင်လည်းလည်းသေနေတဲ့လူပါကုသိုလ်တွေနဲ့ဝေးသွားမယ်ကုသိုလ်တွေမိတ်နေမယ်ကုသိုလ်တွေမပြုတော့ဘူးသူသူ့ဘဝဟာကုသိုလ်တွေနဲ့လာခဲ့တာလေဟုတ်လားပရိသတ်ကြီးအဲ့ဒါရှင်လည်းလည်းသေသွားတယ်မတူဘူးလားလူသားတရားဟာကုသိုလ်တွေနဲ့ဝေးဝေးပြီးတော့သွားမယ်ဆိုရင်အဲ့ဒီလူသားဟာအရင်ရှုံးတဲ့လူမရှုံးတဲ့လူဒီတဲ့တွေးပြီးပဲတွေးဘာတွေးဒီနေ့ရည်ရင်းမြောင်းလားကျုံးကျင်လို့ရောင်းလာလားမျက်ကျင်လို့ရောင်းလားမျက်ကျင်လို့ရောင်းပေမဲ့တကားတကားကိုရောင်းတဲ့ကိုပစ္စည်းတွေညံ့သွားပြီဆိုရင်အရင်လေးတော့ရအောင်မယူဘူးလားအရင်လေးတော့ပြိဿကြီးပါလို့တယ်ရအောင်ယူတယ်အခုလည်းပဲတို့တွေကုသိုလ်တွေနဲ့လာခဲ့တာကုသိုလ်အရင်လေးတော့ဘာလို့ရမလဲကုသိုလ်အရင်လေးတော့ဘာလို့ရမလဲယူရမှာဒါကြောင့်ကုသိုလ်ရင်းနဲ့ဝေးသွားပြီဆိုရင်အဲ့ဒီလူသားတယောက်ဟာအရင်ရှုံးတဲ့လူမလားဗိတ္တိ။ဒါကြောင့်တရားပွဲကြီးလောက်တာတို့တွေအရင်ရအောင်လုပ်တဲ့ပွဲနောက်တကားတဲ့တရားအသိတွေနဲ့မဝေးစီနဲ့လူသားတယောက်ဟာတရားအသိတွေနဲ့ဝေးဝေးပြီးတော့သွားမယ်ဆိုရင်အဲ့ဒီလူသားဟာတဲ့လူစဉ်စစ်ကတရိစ္ဆာန်လိုဖြစ်သွားတာဘလို့ဖြစ်သွားတယ်တရားအသိမရှိဘူးဆိုရင်လူသင်္ခေတ်ကပါလေအတ္တဓာကြီးတာဉာဏ်မကြီးဘူးအသိတွေမကြီးဘူးမှန်လားမိတ်ဓာကြီးအဲ့ဒါကိုမြတ်စွာဘုရားကနွားလာကဲ့သို့အသက်ရှင်နေနွားလိုလေနွားဆိုတာအသားပဲတိုးတာအသိမတိုးဘူးအခုလည်းတရားအသိတွေနဲ့ဝေးဝေးပြီးတော့သွားမယ်ဆိုရင်အဲ့ဒီလူဟာလူသင်္ခေတ်ကတိဋ္ဌံလိုဖြစ်သွားတာနောက်တစ်ချက်လူသားတရားဟာတရားအသိတွေနဲ့ဝေးဝေးပြီးတော့သွားမယ်ဆိုရင်အဲ့ဒီလူဟာအမြတ်ပါရှုံးသွားတဲ့လူဘာပါရှုံးသွားတာဆရာတရားဝဲကြီးလုပ်တယ်ဆိုတာဘာမရှုံးအောင်လုပ်တာအမြတ်မရှုံးအောင်လုပ်တာတိုက်ဆိုလိုက်ပါအရင်မရ
အမြတ်မကျန်လူတရိစ္ဆာန်ကုသိုလ်ရင်လည်းမရတရားအသည့်အမြတ်လည်းမကျန်ရင်အဲ့ဒီလူဟာဘာလို့လူရှင်းမနေဘူးလားဒီတိုင်းနေုံနဲ့ကိုယ်လာကြင်တဲ့လူရှိလားထိုင်နေတစ်သက်လုံးတိုင်းထိုင်နေဘယ်သူမှကြင်မှာမဟုတ်ဘူးပြိတ္တကြီးနော်ကဲတင်ရှင်ဖန်ဆင်းကြီးဆိုတာမရှိဘူးရှိတယ်ဆိုတာကိုကတိတ်ကူးရင်နေတာခင်နေတာဖန်ဆင်းရှင်ရှိသလားမရှိဘူးလားမရှိပါဘူးဗျာသလောကလုံးမှာဖန်ဆင်းရှင်ဖန်ဆင်းတဲ့ကောင်များရှိရင်ဇလန်းကျိုးကိုတော်ကိုပြစမ်းပါဖနက်တရံတော်မဖန်ဆင်းနိုင်ဘူးအဲ့ဒါမန္တလေးကလက်ခံအဲ့တချောင်းတော်မဖန်ဆင်းနိုင်ဘူးတရုတ်ကလုတ်တာအဘောပေါက်လားအဲ့ဒီဘန်းကြီးကဖန်ဆင်းထားလားလူတွေစိုက်တာလဲဖန်ဆင်းရတာပါရှိဒီလမ်းတွေကဖန်ဆင်းထားတာလားဖန်ဆင်းရှင်များရှိခင်ဗျားတို့ကျတော့ဘာမှလုပ်ကြမလို့သူဖန်ဆင်းနေမှာပေါ့သူကိုညာကုန်းလမ်းတွေကော့မူးလမ်းတွေမကောင်းကျင်ဘူးလားဖန်ဆင်းရှင်ဟာလုပ်ပေးမှလားကိုယ်တိုင်ကိုလုပ်ရမယ်အဲအဲ့ဒီသဘောတွေပဲဖန်ဆင်းရှင်ယုံကြည်တယ်ဆိုတာလေတဲ့အိမ်ဆောင်တွေကစိတ်ကူးရင်သမားတွေယူမနေတဲ့သူတွေပါပြိဿရင်ဖခင်ဘောရမဘုရားရဲ့ဝါဒကအတ္တာဟိအတ္တနောနာထောကိုအားကိုဘယ်သူမပြုတ်သဗ္ဗေတ္တာကောင်းအောင်လေကိုလောက်တာသိုးအောင်လေအပေလေးပုံရောက်တာလေကိုလောက်တာလူပြီးရောက်တာလေဂျန်ကုန်နေရတာလေစလုံးကမှနေတာလေဒီမှာမှနေတာလေသူများနဲ့ဆိုင်လာအေးအဲ့ဒါလေးတွေပြိဿရေးသိဖို့မလိုဘူးလားလိုပါလေဒါကြောင့်မလိုပြိဿရေးဒီတရားပေါ်ကြီးလောက်တာကအဲ့ဒီလိုအတိဉဏ်ဘူးတွေလည်းရပါတယ်လိုက်ဆိုလိုက်ပါကုသိုလ်ပြုကခြင်းရာတရားနာမအမျက်ကျန်ကုသိုလ်ပြုတာပါရအခြင်းရာတရားနာတာကအမျက်ကျန်ဆိုဒီနေ့တရားပေါ်ကြီးကဘာပွဲအခြင်းရာအောင်လုပ်တဲ့ပွဲအမျက်ကျန်အောင်လုပ်တဲ့ပွဲဒါကြောင့်ကြာတော်မှာတရားအသိကိုပဲကြည့်ပါဘာကိုပဲကြည့်ကြာတော်လည်းပဲသွမ်းနိုင်ကြွရွာပြီးဟောပေးမယ်မဲမြေတွေမရွေးပါဘူးကြီးရွာတွေမရွေးပါဘူးဇွားတွေမှာပူတော်တရားအသိရောက်တည်ခြင်းဒါပေမဲ့ငါကကြတော့ဆရာတို့ရက်တည်ချက်တခါလည်းကမို့တနေ့လုံးကိုချက်တနေ့လုံးကိုတရားမှအားရမရှိဘူးသူတို့ပြောတော့ကျွမ်းဟာရောက်တယ်ဇံကုန်မှာလို့တရားနှစ်ပွဲတွေရှိတယ်ဇံကုန်တစ်မျိုးတည်းကဘွယ်တရား20လောက်ပေးရကျတော်တို့ပို့ထိုးတာပေါ့အခုယူရရတဲ့အကျ20ပြီးခဲ့ပြီကျတော်ဒီဘုရားသာသနာအောင်ပွဲကြီးတစ်ပွဲလုံးမှာကုံကြားစိတ်တွေကိုတွေးတာမွေးတာအញ្ញရင်စိတ်ကိုသိမ့်တစ်ထောင်ကုန်ပါအဲ့ဒါသတင်းတို့လာပြီးတော့နှစ်ရက်လေးတည်းကကြွပြီးတော့အဲ့သိမ့်တစ်ထောင်ကိုတရားဟောပြီးရှာကျတော်ကတော့ကုသိုလ်ပြုဖို့ရှာတာပါဒီပွဲကြီးပြီးရင်တော့ကျွန်တော်တို့ဆရာတော်အေးအေးချမ်းချမ်းဖြစ်သွားကျတော်ဘာမှအကြီးမားဆုံးကုသိုလ်သူကြီးလုပ်ပြီးသွားပြီနောက်နာကမှာတရားအသိကိုအင်းအင်းကျန်းကျန်းနဲ့ပဲဟောပါတော့မင်းအဲ့အမျိုးပေါ်ပြိတ္တကြီးကျတော့9နှစ်10 9ဝ10နှစ်တိုင်တိုင်ကျတော့ကြိုးစားခဲ့ပြီးသွားပြီအဲ့ဒါကို MRTV တွေရော MRTV 4တွေရော MRTV ဗီဒီယိုသမားတွေကို6ခွက်လောက်ပေါ်ထားတွေရလည်းပါတယ်ဘိတ်ကလည်းပါတယ်ယူရီးယားလည်းပါတယ်ရန်ကုန်ကကြီး3ခွက်4ခွက်တတိလုံးလည်းတွေ့ပြီးပြီဘုရားသာသနာအတွက်အားရှိအောင်လို့ကြိုးအားဖို့မဟုတ်ဘူးဒီအနာပြိတ္တရဲ့တရားအလိုတွေနဲ့ဇလန်းကျုံးကျတော့ဒီလိုတွေလောက်တာတတိလုံးနဲ့သိအောင်ကျွန်တော်တို့အဲ့ဒီလိုလေပြအဲအဲ့ဒါပြီးသွားပြီဆိုတော့ကျွန်တော်တို့ကနောင်နာကမှာအီအီချမ်းချမ်းနဲ့တညတပွဲအီအီစီစီလေးပဲတို့လူသားတွေတရားအသိတွေပြီးမယ်ကျွန်တော်လည်းတရားအသိတွေများစွာရအောင်ယူမယ်ရှားတဲ့အခါလဲရှားခဲ့ပြီးသွားပြီ10နှစ်ဆိုတော့လည်းမနှဲပါဘူးပေါ့နော်အဲအဲ့ဒါမျိုးလေးတွေပေါ့ပြိတ္တကြီးကကျွန်တော်လည်းတို့လေးတွေအာယုံပြုစားတယ်ဒါကြောင့်မို့လို့ပြိဿရင်ကုသိုလ်ပြုတာကအရင်ရပါတယ်တရားနာတာပါရမီဖြည့်တာကအမျက်ကျန်နေဒါကြောင့်မို့လို့အရင်ရအောင်လဲလုံးအမျက်ကျန်အောင်လဲလုံးလူဘဝရောက်လာတာခဏလေးပါမကြခင်ပြန်ရရတော့မှမနာပြိဿရင်ပြန်တဲ့အခါမှာကိုယ်နောက်ကကုသိုလ်တွေတရားသိပြီးပတ်သွားဖို့မလိုဘူးလားဆိုပါလေပြိဿရင်တရားကောင်းစီနေသွားမယ်လောကမှာလူ၃မျိုးရှိတယ်လူသား၃မျိုးရှိရဲ့လိုက်ဆိုလိုက်ပါအညံ့သာလူသားရိုးရိုးလူသားအမျက်သာလူသားဆိုကြည့်ရအောင်ညံ့သာလူသားရိုးရိုးလူသားအမျက်သာလူသားလူသားမကောင်းနဲ့
အမျက်စားလူသားဆိုတာသိလားအမျက်ကြီးစားတဲ့လူလားအမျက်စားလူဆိုတာဟိုမွဲနေတဲ့လူလားဘောဘာဝဓမ္မပိဋကနဲ့တိုင်ရမေတဲ့အမျက်စားလူသားဆိုတာမှတ်လိုက်ပါအန္ဒကျမ်းနေတာဟာကန္နာလေးဒီဘဂတိမျက်စီနှလုံးလုံးကျမ်းနေတယ်နေ့ဉာဏ်မျက်စီပါကျမ်းနေတယ်အဲ့ဒါအန္ဒအမျက်စားလူဘဂတိမျက်စီလည်းကျတဲ့ဉာဏ်မျက်စီလည်းကျတဲ့လူဟာအမျက်စားလူသားလို့ခေါ်ပါလေဒီကရှင်းအောင်ပြောမယ်အမျက်စားလူသားဆိုတာလိုက်ဆိုလိုက်ပါခန္ဓာကိုယ်လည်းလူစင်မမီအတိဉာဏ်နဲ့လူစင်မမီတဲ့လူသားကိုရာဟုနဲ့ဆိုင်လားဥစ္စာတွေနဲ့ဆိုင်ရုပ်ရည်နဲ့ဆိုင်လားဓမ္မပသက်ပဲသွားတယ်ဟုတ်တယ်နော်အញ្ញသာလူသားဉာဏ်သာတသာဆိုတာခန္ဓာကိုယ်နဲ့လူစင်မမီအတိဉာဏ်နဲ့လူစင်မမီတဲ့လူတွေနဲ့တွေကိုပြောတာပါအဲ့ဒီလိုအញ្ញသာလူသားနှစ်သားတွေဘာကြောင့်ဖြစ်ရတာလဲဆိုရင်ဘသူမပြုမိမိမှုပါပဲလူပြည်နဲ့ပြည်ရောက်လာပြီဆိုတဲ့ဟာကုသိုလ်ပါလို့ရောက်တာပါသူတို့ကုသိုလ်ပြုခြင်းလုံးကတဲ့အညံ့သာကုသိုလ်တွေပြုခဲ့လို့တရားတော်ဝယ်တော့ပါပဲရတရားတော်မရတရားရှိတော့တရားဖို့ပဲရနော်အဲကုသိုလ်လည်းပဲ၃မျိုးရှိပါတယ်လိုက်ဆိုလိုက်ပါအညံ့သာကုသိုလ်ရိုးရိုးကုသိုလ်အမျက်သာကုသိုလ်ကိုကြည့်အောင်အမျက်သာကုသိုလ်ဘေကုသိုလ်မှကောင်းတယ်။အမြတ်စားကုသိုလ်ဆိုတာပဋ္ဌာန်ကြီးအများကြီးကုန်တဲ့ဟာပြောတာလား။မှန်ပါဗျာ။ဟိုတခေးတွေလောက်တာကိုပြောတာလား။မှန်ပါဗျာ။ဟိုအာနာကြီးရဲ့လူတွေလောက်တာကိုပြောတာလား။မှန်ပါဗျာ။မဟုတ်ပါဘူး။အမြတ်စားကုသိုလ်ဟာသာရှင်းပြီးမယ်။အမြတ်စားကုသိုလ်ဆိုတာတဲ့တိကုသိုလ်အားနည်းကြီးကုသိုလ်ဟာ၁၀ပါးရှိဒါနသီလဘာဝနာအပ္ပဇာယနာဝိယာဝိသသတိရခြင်း၁၀ပါးကြီးလေအဲ့ဒီကုသိုလ်၁၀ပါးပြုခြင်းတုန်းကအញ្ញအားနဲ့ခြင်းကုသိုလ်လို့ဆိုပေါ့ဗျာကုသလုံးဒီကုသိုလ်တော့ပါတာပဲအားနေတယ်ဆရာတို့ခန္ဓာကိုယ်လူခြင်းမမိတာမဲသေးဒီဥပယုတ်ကြီးကြည့်မဖြစ်တာမှန်လားမေးတိုင်းခြင်းကုသိုလ်ရန်အားနေခြင်းနဲ့နေ့မိစ္ဆာဒိဋ္ဌိတို့ပြုတကယ်တော့ကုသိုလ်တွေပြုခြင်းမိစ္ဆာဒိဋ္ဌိဖျားတပည့်မဟုတ်တဲ့ပုဂ္ဂိုလ်တွေလည်းပဲကုသိုလ်မလုပ်ဘူးလားသမီးတွေဘာတွေခေါ်မကြည့်ဘူးလားဘလူတွေဘာတွေမလုပ်ဘူးလားကံကံရဲ့အကျိုးများသိလားဝိပဿနာဉာဏ်များပါလားဘလို့လုပ်တယ်လေလောကဝန်အနေနဲ့လုပ်တာပါတို့ဒီတရားကြီးနာကိမုံလိုက်တဲ့တုန်းကရန်ကုန်နေစိတ်မှာဆရာတော်တွေ့လေရင်တွေအများကြီးပဲလေရင်စင်းလုံးစားကြဝတ်ကြလေရင်ကြောင့်ရက်ဖြစ်တဲလေးတွေကလာလူကြအဲ့ဒါမိစ္ဆာတိတိနိုင်ငံတွေကြီးပဲယောရီယာတော့ပဲဗုဒ္ဓဘာသာနိုင်ငံပါတယ်သူတို့လည်းပဲတိုက်ကြည့်တကြည့်လူမျိုးတစ်ခုလူမျိုးတစ်စုမိလောင်တာရင်ပြောတာအဲ့လိုပေါ့ဒုက္ခရောက်တာငရင်လောက်တာဒီမိုးတွေဆိုရင်လှူတယ်ဒါကဏ္ဍကုသိုလ်ပဲလှူတော့လှူပါလေသူတို့ဟာကံကံရဲ့အကျိုးကိုလည်းသိတဲ့ဓမ္မတက္ကရာဉာဏ်ဤမပါအနေကြဒုက္ခနဲ့တောင်သိရင်တဲ့ဝိပဿနာဉာဏ်ဤလည်းမပါဒုက္ခဝတ်အနေနဲ့ပြုတဲ့ကုသိုလ်အဲ့ဒါအញ្ញသာကုသိုလ်လေတစ်စလုံးတူလည်းပဲညံမပါလို့အပြန်စားပဲမှန်လားပိဋကမြန်မာတုန်းကတော့ဒုဗုဒ္ဓဘာသာတွေထဲမှာဘီဒီယတရာအယပြုတဲ့ကုသိုလ်ဘီဒီယတရာအယလုပ်တဲ့ကုသိုလ်တွေဘလောက်သိမ့်ပါမလောက်တော့ဘူးအညံ့စားပဲကံကံရဲ့အကျိုးမယုံကြည်ဘူးသူယတရာကျင်အောင်ယူမဲ့ထင်တာလေအဲအဲ့ဒါလည်းအညံ့စားကုသိုလ်လို့ခေါ်ပါတယ်အဲ့ဒီတော့ညံမဲ့ရှင်တဲ့အညံ့စားကုသိုလ်အားနေတဲ့အညံ့စားကုသိုလ်တွေပြုမဲ့ဆိုရင်လေပေတဲ့ကံမှာအဲ့ဒီတရားဝါဒီကိုပြုတဲ့ကံတိုင်းပဲပဋိသင်္ဍီနေတဲ့ကံမှာသူဂတိအာဟိပဋိသင်္ဍီသူဂတိဘုံတော့ရောက်တယ်အာဟိအတိဉဏ်လူခြင်းမပြီးတော့ဘူးသူဂတိဘုံလူဘွားတော့ရောက်တယ်ကုသိုလ်ယံအားနေတော့ခန္ဓာကိုယ်ကပါလူခြင်းမမီဖြစ်ရပြန်တယ်ဒါကြောင့်မလို့အညံသာကုသိုလ်ကြောင့်အညံသာဟိတ်တဲ့ပရိသန္ဒီအညံသာစိတ်တဲ့ပရိသန္ဒီနေပြီးအညံသာလူသားတွေနတ်သားတွေဖြစ်တဲ့အဲ့ဒီလိုလူတွေနဲ့တွေကိုတရားဟောလို့ရမလားနိဗ္ဗာန်ကိုရမလားအဝေးကြီးပဲအမိပိုက်ခရစကွာလာတယ်ဟုတ်လားပရိသတ်ကြီးညအညံသာလူသားကြီးကောင်းမလားသာသီတို့စီ
ခုဘုရားသာသနာနဲ့တွေ့ကြုံနေတဲ့အခါတရားတွေနာပြီးတော်တွေတို့ကုသိုလ်တွေအညံ့စားကုသိုလ်ဖြစ်ရင်ကောင်းပါမလားအညံ့စားကုသိုလ်ဖြစ်မှာကောင်းပါမန္တဗိဒ္ဓယနောက်ပိုင်းနေ့ကတော့ရိုးရိုးလူသားဘာလူသားရိုးရိုးလူသားဆိုတာဘာကိုပြောတာလဲရိုးရိုးလူသားဆိုတာတဲ့ဧကစကုတဲ့မျက်စိတစ်လုံးပဲရှိတယ်တစ်လုံးကကန်းတယ်ဧကစကုဆိုတာကဗိဒ္ဓယတစ်ဖက်ပဲမြင်တယ်တစ်ဖက်ကကန်းနေတယ်တစ်ဖက်ကမြင်တာကလောကကိုပဲမြင်တယ်ဓမ္မကကန်းနေတယ်ဓမ္မကိုမြင်လောကကိုပဲမြင်တော့လူဝေးပဲလှုပ်တတ်တယ်၊ဇီဝရေးအိမ်တော်ရေးပဲလှုပ်တတ်တယ်၊သားရေးသမီးပဲလှုပ်တတ်တယ်။ဓမ္မကကံနေတော့တန်တရာခရီးချင်းကြီးမလျှောက်တတ်ပါ၊တန်တရာလွတ်မြောက်ရေးနေလဲသူမမြင်ပါ။အဲ့ဒီလိုတစ်ဖက်မြင်တစ်ဖက်ကမ်းတဲ့လူသားကိုဒါရိုးရိုးလူသားလို့ခေါ်ပါတယ်။မနာပိဋကကြီး။အဲနောက်တစ်ချက်ကတော့ပိဋကကြီးတစ်ဖက်မြင်တစ်ဖက်ကမ်းရိုးရိုးလူသားဆိုတာလိုက်ဆိုလိုက်ပါခန္ဓာကိုယ်သာလူစင်မီအသိဉာဏ်လူစင်မမီတဲ့လူသားတို့ကြည့်အောင်ရိုးရိုးလူသားဆိုတာဥစ္စာရည်နဲ့ဆိုင်လားရာဟုအာနာယုတ်ရည်နဲ့ဆိုင်သလားတရားသဘောနဲ့ပြောရင်ခန္ဓာကိုယ်ကသာလူစင်မီတဲ့မျက်စိတည်းကောင်းတယ်နားလည်းကောင်းတယ်အားလုံးကောင်းအသိဉာဏ်ကြတော့လူစင်မမီတော့ပါလောကရဲ့အရှိကိုလည်းမသိပါမရှိဘူးယုံနံနေပါဝိပဲကုသိုလ်ကိုလည်းမသိပါအကုသိုလ်နဲ့မသိပါအမှန်မှန်မသိပါခေါ်လို့လည်းမရပြောလို့လည်းမရဖယားသခင်ပြန်ပါပဲဆိုပြီးတုံးနေတဲ့လူတွေဟာအဲ့ဒါရိုးရိုးလူသားတွေလို့ခေါ်တယ်ရိုးရိုးနတ်သားတွေလို့ခေါ်ပါတယ်သဘောပေါက်လားပြည်တိုင်းတရားသဘောတိုင်းပြောတာပုဂ္ဂိုလ်နဲ့မဆိုင်ဘူးနော်ကျို့ဟောလို့မရတဲ့သူတွေငါကောင်ကအများကြီးမကြည့်ဘူးလားဘုရားလူဘဝရောက်လာတာကုသိုလ်ကြောင့်ရောက်လာတာမိဘနှစ်ပါးမွေးလို့ရောက်လာတာဒါကြောင့်လူဘဝရဲ့ကျေးဇူးရှင်ဟာကုသိုလ်နဲ့မိဘနှစ်ပါးဗုဒ္ဓဘာသာကိုဟောရင်လက်ခံလေဟုတ်တယ်မတာပိသူကုနောအနန္တောမိဘတွေကျေးဇူးရှိတယ်ဟုတ်တယ်ကုသိုလ်ကြောင့်သူဖြစ်တာလက်ခံတယ်ကုသိုလ်မပိုင်လူဘဝရောက်ကိုရောက်မလာဘူးအပယ်လေးပုံရောက်မှာတို့တွေလက်မခံဘူးလားဘုရားကမိစ္ဆာဒိဋ္ဌိသွားဟောလက်ခံမလားဘာပြောမလဲဟုတ်ပါဘူးတဲ့ဘုရားသခင်မွေးတာဟောလုပ်ပြီလုပ်ပြီမွေးတာကမသူမွေးတာအမိမှဆေးအောင်တက်ပြီပြဲနေအောင်မွေးထားတာကျေတို့ပြောရင်အမိမှအဲ့လိုမွေးထားတာပြောတော့ဘယ်လိုပြောလဲဘုရားသခင်မွေးတာဘုရားသခင်ကြွေးတာလေသတ်သူလှုပ်စားနေသတ်သူလှုပ်စားနေတာငတ်လို့ဟုတ်မလဲနော်အဲ့ဒါဘုရားသခင်ကြွေးတယ်ဘုရားသခင်ကကဲမှဟောလုပ်ပြပြီတရားမြတ်ကျင်းမှာဟောသူ့ဘာသာတည်းဝင်ပြီးပြီအဲ့ဒီလိုမျိုးတွေဟောလို့မရပြောလို့မရဖြစ်တယ်ဆိုတာကခန္ဓာကိုယ်သာလူစင်မိတာအသိဉာဏ်ကလူစင်မမီတဲ့ရိုးရိုးလူသားတွေဖျားကြိုက်တလောက်ကိုင်းအင်္ဂါတော်တွေကြိုက်တလောက်ဖြင်းကျဲအောင်ဟောဟောလို့မရပါနိဗ္ဗာန်နဲ့အဝေးကြီးဘုရားပြန်လူသားတိုင်းနိဗ္ဗာန်မရတာပေါ့ဒီနေ့မှဒီတရားကိုတွေ့လာတာအရင်တော့ကရှင်လန်းကိုတော့လည်းမသိဘူးဒီနှစ်မှာအဲ့ဒီတရားသုံးပါဆင်ခြင်မိရတာပြွန်လိုက်တာပြွန်လိုက်တာဒီတရားကရောက်နေရရပေါ်ရမယ်ခိုင်ခတ်တည်းလူတိုင်းသိဖို့မလိုဘူးလားအကြိမ်တည်းနဲ့ကြည့်ဟာသူလည်းလူပဲကိုလည်းလူပဲအတူတူပဲလို့မထင်ရဘူးလားတကယ်တော့တူလားတို့ကမိစ္ဆာကြီးခန္ဓာကိုယ်လည်းလူချင်းပြီးတယ်အသိဉာဏ်ကလည်းလူချင်းမိတယ်အသာလည်းသိတယ်အနစ်လည်းသိတယ်ဩသိတဲ့ဥစ္စာဆိုတာထားခဲ့ရမှာအသာလေးဌာနအနစ်ရအောင်ထုတ်ယူမယ်ခန္ဓာကိုယ်ကြီးကလည်းအသာလေးခန္ဓာကိုယ်ကြီးရင်းပြီးတော့သီလတွေထုတ်ယူမယ်ဘုရားဘာသာဆိုတာဖညာတရားတွေနဲ့ထုံဝန်းထားတာဟုတ်လားပရိသတ်ကြီးဟောလို့သိတယ်ပြောလို့သိတယ်ပရိသတ်ကြီးအလုံးသာအလုံးစုံသာတို့မကြင်နိုင်တာလေတို့ကတော်တော်များများကြီးတော့သိမနေဘူးလားသိတာပေါ့ပရိသတ်ကြီးအဲ့လိုဟောလို့ပြောလို့သိတာကားကိုပဲဘာလူတင်မိတာဘုရားကမိစ္ဆာဒိဋ္ဌိချက်တော့ဟောရလားစိတ်ကူးရင်သမားကြီးလူဝါကြီးမှာပိဋကရေတစ်လုံးခိုင်နေမဲ့သူတွေတုံးနေမဲ့သူအဲ့လိုလူတွေကရှုံးနေမရှုံးဘူးလားအဲ့ဒီလိုခန္ဓာကိုယ်ဟာလူတင်ပြီးပြီအတိညာလူတင်မမိတဲ့ရိုးရိုးလူသားနတ်သားတွေဘာကြောင့်ဖြစ်တာလဲဆိုရင်လည်းပဲဘသူမပြုတ်မိမိမှုပါပဲသူတို့အတိတ်တန်ရာကကုသိုလ်ပြုခြင်းကရိုးရိုးကုသိုလ်တွေပြုခဲ့တာရိုးရိုးကုသိုလ်ဆိုတာဘယ်လိုကုသိုလ်လဲ
ကျိုးယိုကုသိုလ်ဆိုတာတဲ့ကြောင်းကျိုးမမြင်ဉာဏ်မရှင်တဲ့ကုသိုလ်ဗာမရှင်တဲ့ကုသိုလ်ဒါနပြုတော်ဝါဒီနာသောက်ဒီတော်ဝါဝေယဝိသရီလုံတော်ဝါပရာဟိတရီလုံတော်ဝါဉာဏ်မပါဘူးဉာဏ်မရှင်ဘူးတို့ဗုဒ္ဓဘာသာကလေးတငယ်တွေလုပ်တဲ့ကုသိုလ်မျိုးပေါ့တို့သားသမီးတွေလည်းကုသိုလ်မလုပ်ဘူးလားဒါမလို့ကမ္မတက္ကရာဉာဏ်တွေဘာတွေရှိလားဝိပဿနာဉာဏ်တွေဘလို့ပြုတ်နေကုသိုလ်ရာလို့ပြုတ်နေကောင်းလို့ပြုတ်နေဒါကျိုးရိုးဖြစ်သွားတာနော်ဉာဏ်မရှင်ဘူးနောက်တစ်ချက်ကုသိုလ်ပြုတ်နေခါတော့ကအယောင်အဝယ်ဆန်တဲ့ကုသိုလ်မျိုးတွေပြုတ်ခဲ့တယ်ဘာကုသိုလ်အယောင်အဝယ်နှစ်ခုလုံးမှာအမျက်ပါတယ်ရောင်းရင်လည်းအမျက်ပါပြီလားဝယ်ရင်လည်းအမျက်ပါပြီလားနှိမ်ွယ်တာဒီနေ့ရွှေကြတာသွားလို့ဒီခိုင်ရသွားလို့ဘုရားဗမာအစီအစီလို့သွားရောက်မျက်မလားရှုံးမလားကျောင်းတော့ကလည်းသူတို့မျက်တင်ပြီးသားပြန်ရောက်တော့ကိုကသွားပြီးတော့လေပြန်ရောက်တော့လေသူတို့ကလက်ခါဆိုပြန်နှုတ်ထားသေးတယ်ဟုတ်လားပရိသတ်ကြီးအခုဝယ်အခုရောက်လေရှုံးတာပဲဒီခိုင်ကရောင်းတော့ကလည်းအမျက်တင်ပြီးသားပြန်ဝယ်တော့လေအမျက်ကိုနှိမ်ပြီးသားလို့မလားပရိသတ်ကြီးအခုလည်းပဲအယောင်ဝယ်ဆန်တဲ့ကုသိုလ်အယောင်ဝယ်ဆန်တဲ့ကုသိုလ်ဆိုတာကတော့အမျက်ကိုကြည့်တယ်ဘာကိုကြည့်တယ်အမျက်ကိုဦးစားပေးတဲ့ကုသိုလ်မျိုးပေါ့ဥပမာပေါ့တို့ဒါနတွေမလုပ်ဘူးလားသင်္ကန်းတွေမလုပ်ဘူးလားပေးကြရတယ်မလုပ်ဘူးလားသံဃာတော်တွေကိုပေးကြရ7ပါးလူတဲ့ပေးကြရသင်ကြီးကိုဂိုင်းပြီးတော့ပဇက်ကသူတွေတောင်းပြီးဤတော့ပေးကြရ7ပါးလူရတဲ့ကုသိုလ်ကောင်းမှုကြောင့်တပည့်တော်မှသည်ကျုပ်သောဘုရားစီဥစ္စာဘောဘုရားစီလူဘဝနတ်ဘဝတရားတစ်ထောင်ဖြစ်ပြာစီအတန်ကောင်းမရစီဘာညာသိกว่า100ပါးလောက်ပြန်တောင်းဤလူလာက10ပါးတောင်းတာအမြတ်ကဘယ်လောက်တင်လိုက်အဲ့ဒီလိုကုသိုလ်ကိုပြောတာအဲ့ဒီလိုကုသိုလ်ကိုပြောတာပရိသတ်ကြီးအဲ့ဒီမှာလေပရိသတ်ကလူလာကဌာနကုသိုလ်ဌာနကုသိုလ်ပြုတဲ့အခါမှာပြုနေခြင်းမှဉာဏ်ဥစီရမှဉာဏ်ရှင်ရမှဉာဏ်မရှင်ပဲနဲ့ဉာဏ်ကလွင့်နေတယ်ဉာဏ်ဝင်သွားတဲ့အခါမှာလောဘကဝင်ဥစည်းသွားတဏှာကဝင်လာတဲ့လူစီညာမသိလိုက်လူပြီးတောင်းပါရမယ်မှတ်လို့သူကတောင်းပြစ်လောဘကလေသူ့မဲ့သူကသူသဘောမတူဘူးဒါမဲ့လို့စေနာကအာကြီးလို့သာသူဖွင့်ပြလိုက်ရခွင့်ပြောလောဘကချောင်းနေတယ်အနစ်ကိုချောင်းပြီးတော့လေအဲ့မဲ့သူနေသေးမှာကိုဝင်လိုက်ပြီးတော့ဒီတောင်းဒီစစ်ပါကုန်လာတာဒီတောင်းပါရမှာပေါ့လောဘကအတင်းဝင်တောင်းခိုင်းအဲ့ဒါကိုအလူရှင်ကြီးကညံမပါလိုက်တော့မတိတော့အဲ့ဒီမှာပါပြပြစီညပြပြစီတော့တွားပြီးတော့တောင်းလိုက်တာညံမရှင်ပဲနဲ့လောဘရှင်သွားတယ်ညံဦးမတိပဲနဲ့ဘာဦးတိသွားတယ်အဲ့ဒီကုသိုလ်ဟာတဲ့ဘာနဲ့ကျူလုံးဆိုတော့ထမင်းစားပြီးဖိုက်ပြီးပြရစီလို့ဆုတောင်းတာနဲ့တူတယ်ဘာလဲလဲသမင်းသားနေဗိုက်ပြပြရစီဘာညာလောက်ရလို့လားသမင်းသားရင်ဘာဖြစ်ပါဒါနာပြုရင်ချမ်းသာပြရစီတောင်းရလို့လားဒါနာတွေဘာဖြစ်လေရသမယမှာကြီးစိတ်ပါဒါနာပြုရင်ဝိဒ္ဒဒါနာဝိထေလူရင်ဝိဒ္ဒဒါနာကြောင့်ဝိထေတွေရမှာပဲဝိဟာရဒါနာကြောင့်ကံမရတဲ့လူရင်ဒီစရာတွေရမှာပဲအာရဒနာစားကြလူကြီးစားကြကြီးကရမှာပဲမတောင်းပဲတဲ့ကိုဘာဖြစ်မှာရမှာအဲ့ဒါကိုပြိတ္တရေကိုကရှေ့ပြီးတော့သွားတောင်းတာမသိပဲနဲ့သွားတောင်းတာမိကိုကရင်ဥပယစီလို့ကြောစရာလိုလားဒါနပြုနေချမ်းသာပြရစီကြောစရာမလိုပါသီလဆောက်ပြီးအသက်ရှင်ပြရစီကြောစရာမလိုပါအဲ့ဒါကိုအလူရှင်ကြီးကမသိတော့တောင်းမှရမယ်ထင်ပြီးသွားတောင်းလိုက်တာကအယောင်အဝယ်ဆန်သွားတာစစ်ပါပွေးပြီးတရားစစ်ပါပြန်တောင်းတာဉာဏ်မရှင်ပဲနဲ့ဘာရှင်သွားတာလောဘတဏှာရှင်သွားတာအဲ့ဒါကြောင့်ဘလောက်ပဲကုန်ကုန်အဲ့ဒီအလူဟာအမျက်စားကုသိုလ်လားရိုးရိုးကုသိုလ်လားသဘောပေါက်လားရိုးရိုးကုသိုလ်ဖြစ်တဲ့အတွက်ကြောင့်သိလို့တဲ့အခါမှာအဲ့ဒီတရားဝင်ပဋိသင်္ဍေနေပြီးလူ့ဘဝနဲ့ဘဝတော့ရောက်မှာပဲကုသိုလ်ပါလေနော်ပရိသန္တိစိတ်ကဒွိဟိတ်စိတ်ဒွိဟိတ်ပရိသန္တိအလောဘအဒေါသကောင်းတဲ့ဟိတ်နှစ်ပါးနဲ့ရှင်ပြီးလူပြည်နတ်ပြည်တက်လာတဲ့အမောဟဉာဏ်ပညာကပါမလားခန္ဓာကိုယ်ကသာလူစဉ်မိပြီးတော့အတိဉာဏ်ကဟောလို့မရပြောလို့မရတဲ့ဟောမိထာတိတ်ကြီးငတုံးတွေလိုဖြစ်ကုန်တယ်နိဗ္ဗာန်နဲ့အဝေးကြီး
ဟုတ်လားပြိတာကြောက်ရိုးရိုးလူသားကောင်းမလားမကောင်းဘူးနံပါတ်3အမြတ်စားလူသားဘာလူသားမြတ်စားလူသားဆိုတာသိလားဘယ်လိုလူလဲမြတ်ကြီးစားတဲ့လူလားအမြတ်စားလူသားဆိုတာရဲ့ပြိတာကြီးမျက်စိနှစ်ဖက်လုံးမြင်တဲ့ tree တစ်ခုပေါ့ဗောလောကကိုလည်းမြင်တယ်ဓမ္မကိုလည်းမြင်တယ်သံဃာကိုလည်းမြင်တယ်လူဝိရနဲ့လုပ်တယ်ကြီးပါရင်နဲ့လုပ်တယ်အိမ်တော်ရင်နဲ့လုပ်တယ်ပညာရင်နဲ့လုပ်တယ်သာယသမီးနဲ့လုပ်တယ်သံဃာလက်ထပ်ဖို့လည်းလုပ်တယ်သံဃာလွတ်ပြောက်ဖို့လည်းလုပ်တဲ့လူအဲ့ဒါအမျက်စားလူသားမလားပိဿယေနှစ်ဖက်လုံးမမြင်ဘူးလားအဲ့ဒီသူကတစ်ဖက်ပဲမြင်တာနော်တစ်ဖက်မြင်နေများတယ်တစ်ဖက်ကန်းနေများတယ်နှစ်ဖက်မြင်ရရှားတယ်နောက်တစ်ချက်တဲ့အမြတ်စားလူသားဆိုတာမလိုက်သံမာလိုက်ဆိုပါခန္ဓာကိုယ်လည်းလူစင်မီအတိယံလည်းလူစင်မီတဲ့လူသားဆိုကြအောင်ဥစ္စာရည်နဲ့ဆိုင်သလားရာဟုအာနာကျုပ်ကြီးတွေနဲ့ဆိုင်သလားဓမ္မသက်သက်လေးပဲဟောသွားတာခန္ဓာကိုယ်ကလည်းလူစင်မီတယ်အသိဉာဏ်ကလည်းဟောလို့ရပြောလို့ရအကာကိုသိအနိကိုအနစ်ကိုလည်းသိအချုံးနဲ့အမြတ်ကိုလည်းသိအဲ့ဒီလိုသိတဲ့လူသားနှစ်သားမျိုးဟာအမြတ်စားလူသားနှစ်သားဗြဟ္မာသားလို့ခေါ်ပါတယ်အဲ့ဒီလိုပုဂ္ဂိုလ်ကမှဖရားနဲ့တွေ့တရားနဲ့တွေ့ရင်တရားနာပြီးကျွတ်တန်းဝင်မှာဘောပေါက်လာပြီတိုင်းဟဲ့အဲ့လိုအဲ့လိုအမြတ်စားလူသားတွေနတ်သားတွေဒီမာရီဘာကြောင့်ဖြစ်တာလဲဆိုရင်ဘယ်သူမှပြုမိမိဘူးပါပဲသူတို့ကုသိုလ်ပြုခြင်းနှုန်းကအမြတ်စားကုသိုလ်တွေပြုခဲ့တယ်အမြတ်စားကုသိုလ်ဆိုတာကပဋ္ဌာန်းများများပုံသာကိုပြောတာလားဆိုင်းဒီပါရီပါရာပြောတာလားမဟုတ်ဘူးလေဒါနပြုသူသီလပဲသောတိတိဘာဝနာပဲဘုရားဘာပရိဒါပဲလို့တော့ကုသိုလ်တွေပြုတဲ့အခါမှာတဲ့ဉာဏ်ရှင်ပြီးတော့ပြုတယ်ကြောင်းကျိုးတိမြေညာနေရှင်တဲ့ကုသိုလ်တွေလုပ်ခဲ့တယ်အကြောင်းကျိုးကိုလည်းသိတယ်မိစ္ဆာတဝါနာလက္ခဏာရေ၃ပါးညာလည်းရှင်တယ်ညာရှင်လို့မြက်သွားတာညာမရှင်လို့ရိုးရိုးဖြစ်သွားမလားဗိဒိုင်အေးအဲ့ဒီသဘောလေးပဲအဲ့တော့ညာရှင်တဲ့ကုသိုလ်တွေဖြစ်ဖို့မလိုဘူးလားညာရှင်တဲ့ကုသိုလ်ဆိုတာတဲ့ဗိဒိုင်အစောဆုံးကတော့အယောင်းဝယ်ဆိုင်တဲ့ကုသိုလ်မဟုတ်တော့ဘူးအကြောင်းနဲ့အကျိုးမှာအကြောင်းကိုသာကြည့်လို့တဲ့ကုသိုလ်အကျိုးကိုမမျော်ဘူးလှူပြီးတော့ငါဘာရကြနေမရှိဘူးဒီအလှူဖြစ်မြန်အောင်ပဲလှူမယ်သီလတွေလည်းပဲသီလကြောင့်ဘာပြပြရစီလို့အကျိုးကိုမမျော်ဘူးသီလကိုပဲပြည့်စုံအောင်ဆောက်တည်မယ်အကြောင်းကိုပြည့်စုံအောင်အကြောင်းကိုကောင်းအောင်လုပ်တဲ့ကုသိုလ်အကျိုးကိုမမျော်တဲ့ကုသိုလ်အကြောင်းကောင်းမှအကြောင်းမကောင်းရင်အကြောင်းလာမှအကြောင်းပြည့်စုံမှာဆောင်းကမြတ်လို့ခြင်းလေဆိုတာသူအကြောင်းမကြည့်တော့ဘူးဘေးကြီးက၈ပါးသူမမြင်တော့ဘူးသူတရား၈ပါးအကျိုးပဲသွားမြင်နေတယ်သဘောပေါက်လားအကြောင်းမှမကောင်းတော့ဟိုအကျိုးကကောင်းမှာမလားဒီသားလေးတွေသိဖို့ပြိတ္တာကြီးမလိုဘူးလားဆိုပါလေဒါကြောင့်မြတ်စွာဘုရားကညဉ့်ညံနေရှင်ပြီးတော့ပြုကြပါအရှင်ပြီးပြုရမယ်ဒိုင်းဆိုလိုက်ပါကုသိုလ်ပြုစဉ်တတိဝေကြောင်ကျော်သိမြင်ဉာဏ်လေးရှင်အကုသိုလ်တွေမချမ်းရနဲ့ထိုကုသိုလ်မှမွန်မြတ်လာတိဟိဥက္ကဋ္ဌခေါ်ဆိုရာတိဟိပရိသန္တိအကျိုးရာမဂ္ဂိုလ်နိဗ္ဗာန်ဧကံရာအဲ့ဒါဆရာတော်ဆက်ထားတဲ့ကပ္ပယလေးကိုယ်တော်ပြုတော်မယ်ဆိုရင်ကြောင်းကျိုးသိမြင်ဉာဏ်နဲ့ရှင်ပါကြောင်းကျိုးကိုသိတာကမ္မတက္ကတာဉာဏ်ဉာဏ်နဲ့ရှင်တာကအနိစ္စဒုက္ခအနတ္တလက္ခဏာရေး၃ပါးဝိပဿနာဉာဏ်အဲ့ဉာဏ်ပါးနဲ့ရှင်ကြောင်းကျိုးသိမြင်ဉာဏ်နဲ့ရှင်ပြီးတော့အာဟုတို့တွေမချင်ရတဲ့အာဟုတို့ချင်ရရင်လေတိဟိဥက္ကဋ္ဌအမျက်စားမဖြစ်ပဲနဲ့တိဟိဩမကအမျက်စားဖြစ်သွားဒါကြောင့်အလူလောက်တာပဲပြီးပြီဒီလားစောက်ကြီးတာပဲရိတ်တာဝင်တာပဲပြီးပြီပလာကြီးကဝေယဝိသလောက်တာပဲပြီးပြီလောဘလည်းမဖြစ်နဲ့ဒေါသလည်းမဖြစ်နဲ့ဉာဏ်လည်းမဖြစ်နဲ့မိမာလည်းငါပါလည်းမဖြစ်နဲ့မာနတွေလည်းမဝင်ပြီနဲ့အဲ့ဒီလိုအကုသိုလ်တွေမချန်ရမ
ကိုပြုတဲ့ဒါနသီလဘာဝနာကုသိုလ်ဟာတဲ့ဥက္ကဋ္ဌအမျက်စားဖြစ်ပြီးဟိတ်လေရှင်မေဥက္ကဋ္ဌအမျက်စားကုသိုလ်ဖြစ်ပြီးတော့ဒီလုံးနဲ့အကမအမျက်စားစိတ်ကိုရမယ်ပြီးဟိတ်ပဋိသန္ဓေစိတ်အလောဘအဒေါသအမောဟကောင်းသောဟိတ်သုံးပါးနဲ့ရှင်ပြီးတော့မွေးဖွားလာမယ်ခန္ဓာကိုယ်ကလည်းလူစဉ်မိမယ်အတိဉာဏ်ကလည်းဟောလို့ရပြောလို့ရလူစဉ်မိတဲ့အမြတ်သာလူသားနတ်သားပြမာပြီးဖြစ်မယ်ဒီလိုလူမဒီလိုနတ်ပြမာမဖယားနဲ့တွေ့အမြတ်သားကဖြစ်ပါပြီဖယားနဲ့မတွေ့တရားနဲ့မတွေ့တယ်မရသေးဘူးတော့ဖယားနဲ့တွေ့တရားနဲ့တွေ့ပြီးတော့လေအဲ့ဖယားပြတဲ့နန်းကိုရှောင်းမှနိဗ္ဗာန်ကိုရမယ်မှန်လားပြည်တိုင်အကြောင်းမလို့ပြိဿကြီးအမျက်စားကုသိုလ်တွေဖြစ်ဖို့မလိုဘူးလားမျက်စားကုသိုလ်တွေဖြစ်ချင်ဥစ္စာများရမှာလားဘုံပကာသနာတွေညာရမှာလားဘာပါရမှာဉာဏ်ပါရမှာအဲ့တော့ဒါနပြုပြုသီလစောက်တည်နေဆရာတော်အင်္ဂါ၄ချက်ဟောခဲ့တယ်အဲ့ဒီအင်္ဂါ၄ချက်နဲ့ညီအောင်လို့ရင်အမျက်စားကုသိုလ်ဖြစ်မယ်အမျက်စားတိဟိတ်စိတ်ကြီးကိုရမှာအဲ့ဒီစိတ်ကမှနိဗ္ဗာန်ကိုသွားမှကြံတဲ့စိတ်ကမသွားဘူးမနာပိဋကကြီးအဲအကြောပိဋကကြီးဒါနလုပ်မယ်ဆိုရင်လိုက်ဆိုလိုက်ပါဝမ်းမြောက်ဝမ်းသာပြီးလူပါဝမ်းမြောက်ဝမ်းသာပြီးလူပါဉာဏ်နဲ့ရှည်ွေးပြီးလူပါလိုလိုလာလာပြီးလူပါကုသိုလ်ချမ်းရပြီးလူပါဘုရားဝမ်းမြောက်ဝမ်းသာမြန်မြင်ရှင်၍လိုလိုလားလားကုသိုလ်ရည်ချင်ရင်ပြီးပြလူပါအင်္ဂါဘယ်နှချက်အဲ့ဒါကိုမဟာကုသိုလ်စိတ်7ပါးမဟာကုသိုလ်စိတ်7ပါးထဲမှာပထမမဟာကုသိုလ်စိတ်ကသောမနာသာသာကတဉာဏသံပယုတ်တံအသင်္ခာရိကစိတ်တံအဲ့ဒီစိတ်ကြီးကနေကသွားမှာသောမနတာသာကတံဆိုတာကုသိုလ်လုပ်တဲ့အခါမှာဝမ်းမြောက်ဝမ်းသာပြုလုပ်ပါဒါနဆိုရင်လည်းပြီးလူပါသီလဆိုရင်လည်းဝမ်းမြောက်ဝမ်းသာစောင့်တည်ပါဝေယဝိသဆိုလည်းဝမ်းမြောက်ဝမ်းသာပြုပရိဒါဆိုလည်းဝမ်းမြောက်ဝမ်းသာပြုကုသိုလ်ဆယ်ပါးလုံးနာမပြိကတော့ဉာဏတံပြုတဲ့ဉာဏ်ဤရှင်၍ပြုလုပ်ပါဗာနဲ့ရှင်ရမင်းဒါနကိုလည်းဉာဏ်ရှင်သီလကိုလည်းဉာဏ်ရှင်မြန်လေးရှိသောတော့ကဘိညာရှိပါ့ကိုမြန်ရှင်လိုက်မြန်ဦးစီလိုက်ဒေါဘဘဝေပကံတော်နဲ့ဒေါဘကိုဖယ်ထုတ်လိုက်ကိလေသာတွေလောဘတွေအကုသိုလ်တွေသွားစိတ်သွားလွတ်ပြေးလွတ်ပြေးပြီးတော့မြန်ဦးစီလိုက်မယ်မြန်ရှင်လိုက်မယ်ဩငါလည်းတဲ့ဂိုင်သားတွေဘိညာရှိပါသင်္ကန်းတွေဖြီးပြီးဗနက်တွေရက်တွေဆိုတာကယုတ်တရားဘာရည်တွေကပြီးခြင်းမာတဲ့လူခြင်းမာတဲ့ဆိုတဲ့စေနာလေးကနန္တရားအော်တတိလဲဝင်လိုက်တယ်ညံလဲရှင်လိုက်တာနဲ့လောကရဲ့အရှိရုပ်ကိုမြင်လာပြီနှံကိုမြင်လာပြီငါသူရဲ့ဒိဋ္ဌိကွာသွားပြီဒိဋ္ဌိတန်ရောစဉ်ကျူလဲပင်ကတစ်ချောင်းပြတ်နေပြီမှန်လားပြိဿကြီးအော်ဘိက္ခာညီပါဆိုတာကယုံရာပေးလူခြင်းနဲ့စေနာလေးကနတရားအလူကံပုဂ္ဂိုလ်တန်ဃာတော်ရင်းဆိုတာကယုံနာနှစ်ပါးအလူပေးပုဂ္ဂိုလ်အလူရှင်ကြီးငါဆိုတာကလည်းယုံနာနှစ်ပါးဩအခုပြုတ်နေတဲ့ဤလေးပါးသောတရားသူတို့သည်ငါမဟုတ်သူမဟုတ်တဲ့ယုံနာအသူများသာဖြစ်၏ကဲငါဆိုတဲ့ဒိဋ္ဌိပြတ်မသွားဘူးလားတယောက်ချင်းကျိုးတစ်ချောင်းပြတ်မသွားဘူးလားယုံနာအသူများသာဖြစ်၏သံဃာတော်လက်ထဲကိုပေးလူခြင်းသာတည်၏ဒိဋ္ဌိရှိပါသံဃာတော်လက်ထဲကပ်နေစဉ်လေးသာတည်တာလက်နောက်ဆုံးတော့မရှိကြည့်ရလားလက်နောက်ဆုံးတော့မရှိတော့ပါလား။ဩငါပြုတ်ခဲ့။ဘယ်နေရာလူတဲ့သဘောကြီးကကုသိုလ်ကုသိုလ်ဆိုတာလဲသင်္ခါရ။အကုသိုလ်ဆိုတာလဲသင်္ခါရ၊ယုတ်ဆိုတာလဲသင်္ခါရ၊နံဆိုတာလဲသင်္ခါရ။မြင်းမြင်းသမ ्या သင်္ခါရ၊ကြာကြာသမ ्या နန်းနန်းသမ ्या စာစာသမ ्या ကြံတွေးသမ ्या သဗ္ဗေသင်္ခါရ။နိစ္စဒုက္ခသဗ္ဗေဓမ္မာအနတ္တာမနာပြေးတိုင်း။ဩငါပြုတ်တယ်ဘေးကရလူကြီးကလည်းကုသိုလ်သင်္ခါရသင်္ခါရကုသိုလ်ဆိုတာလည်းသင်္ခါရသင်္ခါရတရားဆိုတာအိဋ္ဌာမမြဲတဲ့သာပေါင်းပြတဲ့သဘောအနတ္တအစိုးမရတဲ့သဘောတရားတွေဖြစ်ပါလား။ဆိုပြီးတော့အဲ့ဒီလိုဉာဏ်နဲ့ရှင်ပြီးတော့ပြုတ်တဲ့ကုသိုလ်ကမှလောကရဲ့အရှိယုံနံတွေကိုမြင်ပါတယ်။ယုံနံတွေကိုမြင်တဲ့အတွက်ကြောင့်
အဲ့ဒီလိုကုသိုလ်ကမှအမြတ်စွာဉာဏ်ရှင်တဲ့ကုသိုလ်ဖြစ်တယ်။အဲ့ဒီလိုကုသိုလ်တွေကမှတိဟိတ်ပရိဒဏီစိတ်တိဟိတ်ပုဂ္ဂိုလ်အကျိုးပေးပြီးတော့ခန္ဓာကိုယ်ကလည်းလူခြင်းမီအတိဉာဏ်ကလည်းလူခြင်းမီတယ်လူသားနတ်သားတွေဖြစ်ပြီးတော့အဲ့ဒီလိုအမြတ်စွာကုသိုလ်တွေကမှမဉ္ဇဉ်ဘုံဉာဏ်နိဗ္ဗာန်ကိုရနိုင်တယ်ဟူ၍ဒေသေဒီကောင်းစွာမသွေးဟောကြားခဲ့လေတော့တတိယကျင့်ဉာဏ်နဲ့ရှင်လိုက်တော့သမာဓိဒီတာကြီးဝေးမသွားဘူးလားသောတော်မှာဤတို့ပြုရတော့ဆိုတာနဲ့သူ့တောင်းတာကြီးနဲ့တခြားကြီးဖြစ်မသွားဘူးလားဒါကြောင့်ဒါနပဲလုံးလုံးသီလပဲလုံးလုံးဘာဝနာဝေယဝိစ္စခြိုက်ရလို့မိမိတို့ကဉာဏ်ရှင်တဲ့ကုသိုလ်တွေပြုတတ်ဖို့မလိုဘူးလားဉာဏ်နဲ့ရှင်မလူလူလန်းလန်းအတ္တင်္ဂါရိကစိတ်ကြံဆိုတာကတိုက်တွန်းခြင်းမပါဘဲနဲ့လိုလိုလားလားမြက်မြက်လိုလိုစိတ်ပါကိုယ်ပါလက်ပါပြုလုပ်ပါတဲ့နံပါတ်၄ကတော့ကုသိုလ်တွေပဲခြံရံပြီးတော့လုံးဓမ္မပါဠိပဲပြုပြုပန်းတဝိပဲလူလူရေတစ်ခွက်ပဲလူလူသီလတစ်ပါးပဲစောက်ကြည့်ကြည့်ပရိဒါနည်းနည်းလေးပဲလုပ်လို့ဉာဏ်ရှင်တဲ့ကုသိုလ်ဖြစ်မယ်အမြတ်စားဖြစ်မယ်ကုသိုလ်တွေခြံရံတော့ပို့ပြီးတော့မြတ်မယ်အဲအဲ့ဒီအမြတ်သာကုသိုလ်ကလည်းအကျိုးပေးရင်တိဟိတ်ပရိဒဏီစိတ်ကိုအကျိုးပေးပြီးတော့လူဖြစ်ရင်လည်းခန္ဓာကိုယ်နဲ့လူချင်းမိမယ်အတိညာနဲ့လူချင်းမိမယ်နတ်ဖြစ်ရင်လည်းအတူတူပဲခန္ဓာကိုယ်နဲ့နတ်ချင်းမိမယ်အတိညာနဲ့နတ်ချင်းမိမယ်ဒီမှာဖြစ်နေဟောလို့ပြောလို့ရတဲ့နတ်ဒီဒီမှာတွေဖြစ်ပြီးတော့ဘုရားတရားတန်ခါနဲ့တွေ့ရင်နိဗ္ဗာန်ဝင်နိုင်တယ်အကြောင်းမလို့ဒီနေ့ညဆရာတော်ဟောတဲ့တရားကောင်းတဲ့လေးကဗါရလေအမြတ်သာလူသားနိဗ္ဗာန်သွားတဲ့လူဆိုတာဘယ်လိုလူသားလဲ။ဟိုရိုးရိုးလူသားနဲ့အညံ့သားလူသားသွားမလား။အဲ့ဒါကအပယ်ကြီးတယ်နဲ့တန်လျာကြီးတယ်ဖြစ်ပြန်လဲမယ်။အမျက်သားလူသားအမျက်သားနတ်သားကမှအမျက်သားကုသိုလ်တွေနဲ့နိဗ္ဗာန်ကြီးတယ်ဖြစ်ပြီးနိဗ္ဗာန်ကိုသွားမှာ။ဒါကြောင့်မလို့တို့ရိုးရိုးလူသားဖြစ်ခြင်းလားအမျက်သားလူသားဖြစ်ခြင်းလား။အမျက်သားလူသားဖြစ်ခြင်းဘာကုသိုလ်တွေပါအောင်လုပ်မယ်။အမျက်သားကုသိုလ်တွေပန်းအောင်ဒီဘွားမှာလောက်သွားတရားဆိုတာလမ်းပြတာကိုယ်တိုင်ကိုကြည့်อยู่ရမှာမနာပေးတတ်၏ဒီတိုင်းနေလို့ရပါမလားကျတော်တို့ကလည်းဘုရားဟောတဲ့တိုင်းကြီးထည့်ပြီးကိုယ်သွမ်းဉာဏ်သွမ်းကြည့်တော့ဟောပြီးယုံပဲသွမ်းနိုင်တယ်ကျန်တာကတော့အမျက်သားပြအောင်ကကိုယ်ကိုယ်တိုင်ကိုပဲလောက်อยู่ရမှာဘယ်အရာမှတော့အလကားမရဘူးမနာပေးတတ်၏အဲ့တော့တရားတော်တွေလောကကြီးမှာမရှိဘူးလားဖုရားကတရားတော်ကိုထုတ်ဖော်ခဲ့တယ်။ဖုရားကိုသာကုသံဃာတော်တွေကလည်းဟောကြားတယ်။အဲ့တရားတော်တွေနာပြီးတော့မိမိတို့ကတန်တရားလွတ်အောင်လုပ်ရမှာတန်တရားမလွတ်သေးရင်လည်းလူချမ်းသာနဲ့ချမ်းသာတွေရအောင်ကြိုးစားရမှာမဟုတ်လားပိဋကကြီး။အခုလည်းပဲအမျက်သားလူသားမှနိဗ္ဗာန်သွားတယ်။အမျက်သားလူသားကြီးအောင်အမျက်သားကုသိုလ်တွေသာများများပြုနိုင်အောင်ဒီဘဝမှာကြိုးစားကြလို့တိုက်တွန်းပြီးတော့ဆရာတော်တရားကလောင်းနဲ့ပဲဤကုန်ဆုံးတက်လေအာလုံးလုံးချပါဒေဒီတံလောကနာဒီနာအမျက်စာလူသားနိဗ္ဗာန်သွားဓမ္မဒီနနဲ့တက္ကိဇံယေဝသုဒ္ဓဝါနာသာဓုသာဓုရိပါတံဘုဒ္ဓဓမ္မတိကိစိတ်ကံဝိဝေတရားနာလာကြတဲ့တရားနာပိဿဗံတော်ကောင်းတို့ဒုံမီဓမ္မလူလာကြတဲ့တရားနာပိဿဗံတော်ကောင်းတို့သည်လောကနာရီနာလူသုံးပါးတို့ရဲ့အာရမီတွေကိုကိုယ်ရအဖြစ်ဖြစ်တော်မူတဲ့မြတ်စွာဘုရားသည်ဒေဒီတံသောင်းစွာမဲ့သွေဟောကြားတော်မူပါပေသောသောအမျက်စာလူသားနိဗ္ဗာန်သွားဓမ္မဒေသနာအမျက်စာကုသိုလ်တွေပြုမှအမျက်စာလူတွေနဲ့ဒီဓမ္မတွေဖြစ်ပြီးတော့အမျက်စာပရိဒဏ္ဍီစိတ်ကြီးနဲ့ပရိဒဏ္ဍီနေလို့ခန္ဓာကိုယ်ကလည်းလူစဉ်ပြီးအသိဉာဏ်နဲ့လူစဉ်ပြီးတဲ့လူတွေဖြစ်ပြီးတော့အမျက်စာလူသားတွေအဖြစ်နဲ့နိဗ္ဗာန်ကိုဆံဝင်ရလိမ့်မယ်လို့ဤဝေကဟောကြားလိုက်တဲ့ဤတရားဒေသနာတော်မြတ်ကိုတက္ကိဇံယဝကောင်းမွန်ယုံသိသောသလင်သုတ္တဝါနာကြားကြနာကြမသာကြပြီ၏သာဓုသာဓုဒီမဘောနိဗ္ဗာန်ရပါလို့ပရဏာပြုတောင်းသူဆိုကသာဓုသာဓုဟု၍ဘာတရာသုံးချိန်သုံးခါလုံမြဲဟာ၍ဆိုလိုက်ကြကုန်ရာတည်း